มิกลาบ้าโอเคดีนี่จันทร์พัฒนาอุตสาหกรรมจันทร์นะรอดีทั้งกูทั้งกูเปลือกนี่ได้ยาดีมาบ่เนาะเปลือกนี่ได้ยาดีมาโควิดในตั้งเอเจนี่บ่เนาะโควิดในนี่ก็มองมาดิที่ชายมาก็ตัวมีมีอะไรดีเปลือกไม่สูบีรอเลยเปลือกไม่สูบีรอมาลาจาร์เลยป่วยจารีเนี่ยลาจาร์เลยบ่เนาะคือดีเปลือกไม่กี่สาเลยตัวช่วยส่วนมีมาบีเอฮุบเบกันเนี่ยมาบ่มีมาบีท่านยังจะเพิกกันเนี่ยมามีมาบีเดียมาเลยนี่วิโดไลเซนปูนี่ป่วยจารีเนี่ยปีอันนี้เป็นต้นอ่ะไปดูพี่ตัวเลยสุดอเพราะว่ากรุจีเดียมาจนเอาเฟซบุ๊กอากาศกูตัวเทไลด์อะเดียวกันเนาะตัวเทไลด์ดีเพราะว่ากรุเดียกันนี่พี่เรามาลูเลงไงตัวคู่ลงกูจนเอาตีตัวเลยเนาะไอ้เราพาเลสุดอ่ะจนเราดีจนเอาก็ตองเนเจมาบัลลูบีเมสุบิดอ่ะขอลาเลยตัวช่วยดีจนเอาก็ตองไปมาดีบอร่าพาสปอร์ตเนาะยายเนจาพี่เดลเลมาร์ดินเนลลาจาร์ไอ้เนจาพี่เดลเลมาร์ดินเนลลาพี่เรามาโอดีใจไม่ท้าท้าระบ่เนาะโอ้พังเข้าเดียวลาลุไม่ยากดีบัวที่ใครสาวที่ก้าเบียวจีน่ะเออเบียวจีน่ะก็ท้ายเนี่ยไงเนี่ยกูแต่ยามุ่งเองลาระเบ้บอระปั้นเนี่ยลาระกูได้แต่ยามุ่งเองลาสระขมยาบอระปั้นเนี่ยลาระขมยาเลลาระเบ้เนาะเลลาระเบ้จนเอาจีเล่ปูระบะบีไม่ใช่ยานเลี้ยงแม่มีกูหนีดาวลาระเนาะป่วยซาปูนี่แหละมีอายุป่าไอ้เดี๋ยวมาเมื่อวานเองเนี่ยก็นี่บีโดบ่เนาะเย็ดพอเด็กกันนับพูนเนี่ยนายเอาป่าเลยแต่พูนเนี่ยแต่ยาวป่าเลยเนาะเออตรุกูไรงาตรุมีอะไรกูว่าปูไรด่าที่กับยานอวีโรลาวาแก้วเพี้ยเนาะตรากูเล่นมาบ่เปียเนาะต้องเย็บยาเลยสูบีโรเนาะไอ้อันนี้ลาเร่ปีที่เบทไทยเนี่ยมานี่นี่เร่เตียกูสังอาเดินปีดาเร่กังสีเร่สัชเดินปีดาเร่กังสีเร่ที่เบยังเห็นพัลลูบีเมสูบีโรสรุปไอ้ที่โอซูเร่จันโออดีกับเบียวจันเน่เออจันโอรู้ที่จันโอกุญีดาวลาเร่ตุลีจันโออากาวเนี่ยไม่รู้มันไม่มีดอกบ่เนาะสอดีนี่อามาท่านเนี่ยไงเนี่ยมาแบบปั้นอย่างแกลูกเนาะอันยาขอเลยจนเราจับบุนาวาชีเดียแบบปั้นอย่างแกแต่แกได้ใจดีแบบปั้นอย่างแกกูดีจะต้องมาแบบปั้นอย่างแกมาโหดเอาเนาะใบอนุญาตชั่วเขาสูบีเรามายายเราตัวมันเล่นมากับยาพี่ยองนี่ทุบไปเลยไหมเนาะไอ้เราบูมดีโกมดีเนี่ยป่วยซาดีพี่เราเป็นน้าเท่าเนี่ยเนาะดีท่านเนี่ยมาปั้นอย่างแกสุดเลยดีกับยาจีอยู่จับบุนาวาชีได้มีมูราดีชีได้ท้าวจีบีดอกยามาวิสัชชิตินเซปีบีดอกป่วยซาดีเนี่ยลาเร่ฉันเอาก็ดาวไปมาดีโอซูไลโอซูไลดูข่าดียาวนี่เด็กกูเราดีเด้มาเชนเวนี่เด้มาเนาะปีลูชินดีเล่ามากูไปลาวากามามีมาไปเชนตัวเร่ตรงตัวเปลี่ยนชุดเล่ามาอันเดียนเล่าดอกเนาะแต่ดีลูมิโอลาลูไม่ยาบูเนาะดีลูมิโอลาลูไม่ยาบูไอ้ดอกฉันเอากูยี่ดาวลาเคเร่ดียานเอาก็ดาวเป็กูตรากูเล่ามาบ่ยายอับยายองกับยายเนี่ยลาเร่ตุลีอารมณ์เปลี่ยนมาเนาะไม่มีรูปเพื่อนซาลีกูไปได้เป็นสันนิกูเลยเปลี่ยนอยู่บ้างเนาะเพื่อนซาลีก็ดีเปลือกเบมาเบสูบีโรมาอันนี้เนื้อจมาเบทาราเดบ่เนาะตัวเนี่ยนิสัยยาโกมันดีอยู่เว็บปุ๊บเบลเว็บปุ๊บบ่ตีจาระตะคุขมยาดูเท่าท้าแม่เพี้ยแม่เท่าท้าไม่ยาวเนาะที่เนื้อจ้าเพี้ยแตงเวนเล่ามาสุดาก้าจันโอรู้ยายีเบียร์เลยเนาะคู่เบลลาวากายคุณพี่เจเน่ดีเบลเวเน่ดีเบลลาวากานี่บีโรมาซิซีเดตงทูบีเดตงเย่ส่วนตงเย่คนเย่ส่วนคนเย่ตัวมโหยสังอาเย่บ่เนาะดีเท่าท้าดีเนี่ยแต่ยามเวงบูชนารูปแบงก์เอาเดี๋ยวกูลาลุไม่ยากูเนาะดาลิวบอกจริงเนี่ยไอ้เราป่วยซานเนี่ยไม่ดีอู้ดีอันนี้จันโอ้ไม่บอกเราดาวชนารูปก่อนเนาะยาอะไรเด็บบงนี่มาบุรีเนี่ยบัดดีป่วยซานเรียฟงเนี่ยบัดดีเด็บบงนี่บ่เนาะเท่าท้าดีก่อนเราชนารูปเตะใส่ยันยังไงเนี่ยลูกงูมูดาซีเนี่ยเย็ดเด็บพ่อกูชนารูปปุ่มเนาะแล้วไปดูชนารูปกุญีดาวน่าเดี๋ยวมันเสียงอะไรก็ยี่มาลีดีเลยเปียวท้าบีบีลูกงูได้เย็ดเด็บพ่อกูตายมากุญีดาวบ้าดาเมนูลูกงูขายอะไรแบบพี่เดียวมังวิสัชเดินเดินเสียบีบีดอเนาะไทยเนี่ยไงเนี่ยกูลาเร่ที่เป็นมาบัลลูบีเมสบีดอเขมีอ่ะบัลลูไม่ยากเมนูอาลงกูบัดดามาตีจ่าเร่เนาะดาลิวบอกจริงเนี่ยไอ้ดีดอที่เท่าท้าแต่ยามมึงเนี่ยเท่าท้าเนี่ยที่สายสระนี่บีบีดอมาไทยเนี่ยกูเกดีดีป่วยซาดีเนี่ยลาลาดีอะไรดีเลยมีอายุเป็นพันกันทีเนาะถ้าจำไม่รู้ไทยเนี่ยไงเนี่ยกูยาวลามาเอ็มยูเนี่ยลงเมสบีดอไอ้ดีดอเล่นอะไรป่วยซาดีเลยสิเดเนาะดาริกูลงว่าดีท่ามาพี่เดแต่เจ้าจันโอ้กูยี่ดาวน่าเดปัทมาอุตส่าห์ไปมาเวจันโอ้ก็ต้องจะพักแกงกูยาวนี่เดบ่ท้ายเบกูยาวนี่เดยี่เดียนยามาดีอาลงหาทีป่วยสาวไปแล้วเดสิชิดเดนเดนเสกูเปลี่ยนยาบุษเวจันโอ้รู้กันยามาเนงเนี่ยกูเปลี่ยนน้อยบิดอยามาเนงเนี่ยมาชีเดลูกงูมุดาซีเนี่ยเนี่ยเย็ดพักกูกูยี่ดาวบิดอเนาะจันโอ้รู้เป็นสันปีท่าเดสอริยาเขมารู้โคยท่าเดเนาะทีเย่เดก้าป่าเดสุดเดปกติอยู่เนาะประชันปีได้เช่นมาเด็กบ่งยัยได้ตัวยูนิฟอร์มนี่เนี่ยแหละจ้ะเนาะด้วยเด้เนาะที่เด็กบ่งนี่เนี่ยแต่ก็ว่าลูกจีนี่กูจำจ้าบ้าใจมาที่เราลูกดีฮะปัตตานี่เด้ที่เราลูกดีฮะลูกงูกูนี่บ้าเด้ส
สุดเลยจ้าเนาะถ้ามาตอนนี้จันทร์รูปเป็นสันนิพยายามมาพี่เด็กเนาะท้ายเรื่องงานเนี่ยมาเราเข้ามาเรื่องอดีตเนจามันอีกวิดีโอลาวากาก้าทบีเรดียาอีบ่เนาะจันทร์รูปเนจามพี่เด็กเมื่อเล่ามาบอกว่าเนาะสุดที่ยังหาเนี่ยท้ายเรื่องงานเนี่ยเราลาวิดีโอมาดีมากบัลลังก์สาวเดสเวนเนาะเราเข้ามาเรื่องโมดอลเลยไหมที่จะรับคู่ว่าลูเลงขยามไหมเนาะถ้าจันทร์กูไม่เซ็นยาเรียนนี่อันยาอีเบจะโดนยาเลยจันทร์ยิงกูจะใช้เพื่อซีดีกูเลยกูยิงดาวน์มาเลยลูกเบียวเลยไม่เซ็นยาเออไอ้ลุงมันเจอเลยไอ้เราจันโอ้กูยีดาวน์มาเดะยามาลีดูดีค่ะเนาะแต่ยากอะเท่าท้าใครลงจันโอ้ปีเดะปัศน์ปีอะไรดีเลยแต่ปุ่นี่ย้ายท่าเลยบ่เนาะคู่ย้ายท่าเลยยามาบีเดะมาปัศน์ปีอะไรนับวิโรดีท้ายไปเช้ากูยาวนี่เดะปุ่นี่นับวิโรยามาบีกันนี่วิโรแล้วว่ากับเชฟวิโรดีตรากุลเลมารีเชฟอะบ่เนาะตรากุลเลมารีจะเชฟจะเป็นเลมารีเชฟวิโรว่าอะไรได้ยังแต่ปุ่นี่ได้บีท่าดีจันโอ้อาลงกูเท่าท้าดีกูจันโอ้ดูกงดาวปุ่บีมาพี่ปานเนาะดูกูมุดด้านซีนี่เนี่ยจะพักกูจันโอ้เจ้าจ้าเมย์ผู้บ่าวมีรอจันโอ้แต่สายดูจีเนี่ยกูยีเป้เมย์เขามารู้เตจาระคู่จันโอ้ที่อันนี้จันโอ้ที่มาโซเชียลมีเดียเรามาพิจารณาพี่เด้เนาะเตียวไม่พิจารณาพี่เด้จันโอ้ก้าวเลยกันนี่ดูกูขันยาระเนาะยามาเมย์เสชเดินไปวิดออกมาลาวาก้าวสีกันนี่ที่เนจ้าพี่ตั้งเมย์เล่นมาคลีกับยาเตียวเมย์รู้เลยยามาเมย์ท่องเมย์กูเนี่ยเนาะโอ้เจนองอ่ะบอกเนาะคู่รอจันโอ้ไม่ตีบุท่านกูท่องงานนะท่องบอกอุปมาเนาะส่วนด้านนี้ลาวีท่านเองเนี่ยมายายเราตัวมันเล่นแบบบางอย่างก็สาวเด็กสุดายาลงอันเตียมวยมุดช่วยตรงละเราชีบีเนาะสาวนี่แหละตรงละเราชีบีกูเชนีพาเท่าทำมาไม่ยากกูสุดบีรอยังมุ่งเจอละเราใจละไอเราจะน้องนี่เนี่ยที่นี่อามาอาจารย์พิจิตรนักการเราขมารู้กูขมารู้ปีท่าได้เด็บปงนี่ภาษาปีไรได้ดูดีเล็กขันท่าได้ป่วยจารีเด็บปงนี่เนาะที่เวลเล็กขันได้ดูดีเส้นเส้นบ่เนาะมีมาพับปงตีนี่ฟงเนี่ยไปดีกูจะน้องออนไลน์บอกว่าชาบยาลงไม่ยากกูตัวอ่ะลูกงูนี่ได้ป่วยจากการผิดเดาจะน้องตั้งยาเจ็ดเด็บกูไปจะน้องอาจารเนาะไอ้เราดียังน้องก็ตามที่แบบเช่นท้ายแม่เช่นของยามนี่เลยตุลีอารมณ์เปลี่ยนมาเขมารู้ดูดียี่ไรบ้าเขมารู้พามาบัดดีมาบัดดีมาเศร้าเนี่ยเนาะแต่ยามวันมาบูเนาะทุกคู่ดีบัดสุดเลยเจ้าของเลยดีเนี่ยมาเป็นเนี่ยย้อยเปลี่ยนไปจนเราดูดีอาไปมาเลยบัดเจ้าเปลี่ยนมาไปเพี้ยเลยเราบัดก็ท้ายนี่ไงเนี่ยมาคุณเลสซี่ดีมาบอกยามาลูตัวมาเออสอรี่ท้ายลูตัวมาวันนี้ท่านน้าก็ดีเอาบอกออกัสลาเตียบอกดีเชล่าไปเตียนี่กันนี่บีดอตัวสังหารยานี่ที่บอกในแผ่นตะแบกข้าศึกไปดอมาเนาะดาริโกตัวขึ้นอยู่เลยบ่ออนไลน์งานนี่ช่าสุดจนเราที่นี่อ่านนี่ไปแล้วเชิญๆเลยเปล่าไหมจนเราคู่ท้ายในงานเนี่ยมาในนี่ละเว้ยไทยเราตัวมาวันนี้ท่านาก้าเนาะจนเราในงานเนี่ยเลสิเชนิโอตีรอมยามาในงานดาริโกกดุยสูดาเนาะพอเราดุยสูดเลยสุดพอเราไปเลยสุดอ่ะมีอะไรอาจารย์มาเราเก่าเนี่ยลูกที่อ่ะไปไหมตัวเนี่ยนิสัตย์เนี่ยน้องจอลูกขอดบ่เนาะบ่น้องจอลูกขอดในไทยลูกงานเนี่ยบ่ทำมาไม่เห็นว่าบ่เตรียมเงินไรเสียยะแต่เพื่อนในงานการนี่ปีป้ากันนี่บอกท้ายในงานนี่จอยเนาะยามาในงานในการนี่สบายเนาะ MOU เราตัวมาดีกูเต็นตัวเองกูชี้เลยไลเซียเอเจนซี่ท้ายเอเจนซี่ดีกูว่าบอกแต่แม่งทบไปเลยลูกเปลี่ยนเลยอะไรอันนี้อ่านอะไรอย่างเปลี่ยนกูต้องไปเลยเด้อบอกตัวกูลูกบ้านกูไปเลยเด้อตัวสิการนี่แต่เส้นเต็มอ่ะนิ่มเลยสุดเลยอ่ะท้าวท้ายาละดีกงจะหางานการนี่ท้ายเราตัวมาวันนี้ทันนานไอ้เราไอ้เราเส้นเนี่ยเต็มเลยค่ะมาเปล่ากงเลยสุดอ๋อไปเช็ดทองกูเรากงยาเลยช่วยกงมันดีๆจะต้องจะต้องน่าทองต้องต้องเราอยู่เลยช่วยดีจะต้องกวยอยู่เลยแต่ช่วยเช่นนี้ไม่ใช่เลยนั่นเป็นยาป่วยซาดิส่วนพัฒนากวยเราอยู่จานไอ้เรายามเมื่อแต่เนี่ยท้าวท้ากับไปเช่นมาทบวิมเลยสุดเราหรอไม่ดีดีบุสังไห้เนี่ยไปไม่รู้เราเจนยาเลยแต่เขามีรู้น่าเลยบีจ้าบุนาวาสีได้เบลุกเยอะละเนาะกูตาจีรุมอยู่ปุ่มวิ่งเล่นๆเปียกๆแต่ตาเปียวไม่ค่อยสิไม่ใช่บุมาในงานนั้นเลยด้วยเนาะเออดียายีโลตมาเลมาโลขอเดเขมยาโลจาบุนาวาชีเดดีแบบปัญญาเกะหาและชีทายโซยากะมาปงเต็มบุขึ้นอยู่ไล่ไปเมยยามาในงานดาริกูกดุยสุดเดเลมาตะคูผิดเดบัตตะตองลองกงขันมาดีกะยาวยามาเนาะคอมเมนต์เนี่ยมายีลาโลยาเดตะชู่ดิปวยซานี่ปะสันไปยาเดだแมตะชู่ดิตะตองลองกงเนตะตองลองกงพี่รอปะกันดียามล่ะปะกันสุดาว่าบ่อะแทอามะกันจีดิชอบไปมล่ะลุมุผุลงยีบ่เนาะพี่รอจ้ํามายีอามะกันนี่ยามล่ะน่ะบดุมะไม่ตีနိုင်သေးဘူးเนาะအဲ့တော့ဒါ၄ကိုဒီခိုးလမ်းနဲ့လာတဲ့သူတွေ18သိန်းသိန်း30ပေးပြီးတော့ဘတ်လျှောက်နေတဲ့သူတွေဘတ်เนาะဘတ်လုတဲ့သူတွေတတိထားရမှာเนาะအဲ့တော့ဒီလိုမျိုးထိုင်းလုံတမဝန်ကြီးဌာနနဲ့ပတ်သက်တဲ့ကုမ္ပဏီတွေကိုတစ်ဆင့်8,900 1,000 ပေးပြီးမှဘတ်ရမယ်ဆိုရင်တော့အဲ့ဒီအဲမှာမှသိတယ်မလားကျမကြီးအာမခံချက်တစ်နှစ်နဲ့အတူဒီလူမှုဖူလုံကြီးမှတ်ပုံတင်ထားတဲ့အထောက်ထားပြည်စုံရရင်တော့မစိုးဘူးလို့ပြောရမယ်ဒါလည်းတကယ်တမ်းကြရင်အစိုးရမှကုံမဲ့ကုံချစီကဘတ်4000ကျော်ပဲရှိတယ်နော်မလုံရင်ရောဖြစ်လာဆိုတော့မလုံလို့လည်းမဖြစ်ဘူးသူ့နိုင်ငံနဲ့ရောက်နေပြီလေန
เนาะเอ้าเราပြောရှင်းတာကမြန်မာပြည်သူတွေကိုဂုတ်သွေးဆုပ်တဲ့လက်မှတ်ပဲဖြစ်တယ်ခင်ဗျားတို့16သိန်းသိန်း20ကုန်ခံပြီးတော့မှဒီဘက်ကံကိုခိုးဝင်လာပြီးတော့မှပွဲစားနဲ့ဗတ်တင်တဲ့လူတွေတတိထားပါအလိန်ခံရမယ်เนาะအွန်လိုင်းကနေရှောက်ပြီးတော့မှကတ်တစ်ခုတွေထွက်လာတယ်စာရွက် A4 တစ်ရွက်ထွက်လာတယ်ကျွန်တော်ရုံးမှလက်တိုင်ထားတာအများကြီးပဲเนาะဒီမဲဆောက်တဲ့မှာပယံအလုံးလုံးနေတဲ့သူတွေအများကြီးရှိတယ်လက်တိုင်ထားတာเนาะအွန်လိုင်းကနေရှောက်ပြီးတော့မှပေးလိုက်တယ်တောမောင်းတစိတ်တွေပါတယ်ဂျဟာငန်းလို့ခေါ်တဲ့အလုံးသမား၄ပါးတစိတ်တွေပါတယ်เนาะဒီဟောပေါ့အဘထိုင်းဆိုရဗန်ထဲမှာငွေသွင်းထားတယ်ဆိုတော့တစိမ့်ဒီပါတစိမ့်ပဲပါတာเนาะသူ့ရဲ့ logo တွေပဲပါလာတာ online ထဲမှာမရှိဘူးတရားမဝင်ဘူးရှောက်ထားစဲမှာပတ်စံမကုန်ဘူးတပြားမှာเนาะအဲ့တော့ဒါကျွန်တော်ဥပမာလေးပြရင်ねခြုံပြီးတော့ပြောတာပေါ့ကျွန်တော်ညီကိုမောင်တို့မတွေအလိန်ခံရတော့မယ်ဒီဘတ်လျှောက်တဲ့သူတွေအလိန်ခံရတော့မယ်ဒါလေးတွေကိုတတိထားပါเนาะဒါလေးလုံးဝတတိထားပါအဲ့တော့စောစောလေးပြောတဲ့ရနောင်းကောက်တောင်းဘဲကနေပြီးတော့မှရာပေါင်းများစွာပွဲစားတွေကိုပေးပြီးတော့မှခိုးဝင်လာတဲ့သူတွေနော်ခင်ဗျားတို့ခိုးဝင်တယ်လို့ပဲပြောလို့ရတယ်ဘာမှ ਨੇ ကြားဖြတ်ကျော်တဲ့လက်မှတ်ဟာ3ရက်ပဲညွှန်လို့ရတယ်တချို့တွေကျမတို့3လကျော်ပြီးကိုသားကြီးရေးတဲ့နော်ကျွန်တော်အဖွဲစည်းနိုင်မယ်မခေါ်ချင်တော့လို့နော်ကျမတို့ဒီလိုဒီလိုအဖွဲစည်းတွေကိုလည်းအခုညီတောင်းတာတယ်တဲ့ဘာမှထူးမခြားလာဘူးတဲ့နော်အဲ့တော့ကျွန်တော်ရဲတပ်ဖွဲ့ကိုအကြောင်းကြားပါမယ်ကျွန်တော်အားလုံးခင်ဗျားတို့စီရရတာတဲ့အထောက်ထားတွေလည်းပွဲစားတွေရပုံတွေခင်ဗျားတို့ပတ်စံပေးတဲ့ပုံတွေမြန်မာမှတ်ဖို့တင်ပေါ့နော်နိုင်ငံသားစီစီမှတ်ဖို့တင်နေလေကျွန်တော်ရထားပြီအဲ့တော့ခင်ဗျားတို့ကျွန်တော်ခြုံပြီးတော့အားလုံးကိုဒီလူ၄၅၀၀လုံးပြောချင်တာမြန်မာပြည်တဲကိုပဲပြန်ပါနော်ရဲတပ်ဖွဲ့ကိုအကြောင်းကြားပါပြီးရင်ကျွန်တော်လည်းဒီကနေပြီးတော့မှဖုန်းဆက်မယ်ခင်ဗျားတို့ကြီးကရထားတဲ့ပွဲစားတွေရဲ့အထောက်အထားတွေနော်ပတ်စံလွှဲပေးတဲ့ဆလစ်တွေဒီတက်သေးတွေပေါ့နော်ဖုန်းပြောတဲ့ recording တွေအားလုံးကိုလည်းကျွန်တော်အသက်ဆိုင်ရာရဲတပ်ဖွဲ့ကိုကျွန်တော်ပေးမယ်ကျွန်တော်တို့ပူးပေါင်းပြီးတော့အကူအညီကြမယ်နော်ဒီဟိုပါပေါ့နေကြားဖြတ်ကျော်ရဲ့ဒီယာယီ border pass လေး၃ရက်စာနဲ့နော်ထိုင်းထဲမှာဘတ်ထိုင်ဆောက်နေတာတွေမလုပ်ပါနဲ့နော်အဲ့တော့ဒါပြန်ပါနော်ခုနတည်းကပြောတဲ့ဘတ်အကြောင်းကိုရောပြီးတော့နည်းနည်းလေးထည့်ပြောရတာဘာကြောင့်လဲဆိုတော့ဒီဘတ်ဒီဒီဘက်ဒီတက်တန်းပေးမဲ့တက်တန်းကိုကျွန်တော်အခု 80% လောက်ကျွန်တော်သိနေပြီကျွန်တော်နဲ့နှိဆက်တဲ့ထိုင်းအစိုးရအဲဂျဟာငန်းလို့ခေါ်တဲ့အလုပ်သမားရေယုံတွေကနေပြီးတော့เนาะဒီအာလာမဲ့2023 February 23ရက်နေ့မှာတက်တန်းကုန်တယ်ဆိုတော့အခုကျွန်တော်တို့တရက်နေ့မှာရှောက်တယ်15ရက်နေ့ပြိမယ်လို့ထိုင်းအလုပ်သမားဝန်ကြီးဌာနကပြောတယ်ဒါပေမဲ့ကျွန်တော်တို့ကုန်ပါ2023 February 23ရက်နေ့မှာကုန်ပါနော်ဒီလက်ရှိထိုင်းနိုင်ငံထဲမှာရှိနေတဲ့နိုင်ငံသားအလို့သမားအားလုံးကိုလည်းဒီထိုင်းလို့သမားဝန်ကြီးဌာနကဟောပေါ့ဝတ်မမေးပေးတဲ့နေရာမှာလာမယ့်ဖေဖော်ဝါရီ23ရက်နေ့မှာပဲကုန်မှာနော်အဲ့တော့အုပ်စုတွေအစုစုအစုစုအားလုံးဒီ CI ကင်ထားတဲ့သူတွေကော PG ဆိုတဲ့ခင်ဗျားတို့နားလည်အောင်ခေါ်ရင်နော် PG passport အနီအောင်ကင်ထားတဲ့သူတွေကောဘတ်ပန်းရောက်ကနော်ဒီတစ်နှစ်တည်းမှာပဲပေါ့တစ်နှစ်တည်းပြောလို့ရတာပေါ့2021 November 1ရက်နေ့ကနေ30ရက်နေ့မှာထုတ်ပေးတဲ့ဘတ်ပန်းရောက်ကတော့နောက်ပြီးတော့ဒီ2021တဲမှာထုတ်ပြီးတဲ့ဘတ်ပန်းရောက်ကတော့နော်ထိုင်းလို့တမဝင်းဌာနကသူကအချိန်ချင်းခါခါထုတ်ပြီးတာတော်ကြာမတ်တီခေါ်လမော်ရီစီပယ်ရီစီကောက်သူကသူလာနေတယ်အဲ့တော့မြန်မာနိုင်ငံသားတွေရဲ့လက်ရှိအခြေအနေထဲမှာမောင်မျိုးချစ်ခင်ဗျားဝိုင်းပြောခင်ဗျားမပြောလို့ကြုတ်ပင်မန်းနေပြီနော်အဲလူလိန်တွေကလည်းများတာနဲ့နော်ဦးမျိုးချစ်အိတ်ပြောမနေနဲ့ခင်ဗျားဝိုင်းပြောလို့တမတွေကိုအဲ့တော့ဒီထိုင်းလို့တမဝင်းဌာနကလည်းသိတယ်လေနော်ကျွန်တော်တို့နိုင်ငံမှာလက်ရှိတိုင်းပြည်ရဲ့အခြေအနေနဲ့အလုံးရင်းလိုက်ခိုးဝင်လာတဲ့မြန်မာပြည်နော်ထိုင်းမီဒီယာတခုမှတော့မှအင်တာဗျူးတခုကျွန်တော်တွေ့တယ်ပွဲစားကိုဘယ်လောက်ပေးရလဲပေါ့2000ပေးရတယ်ပေါ့နော်အရင်တည်းကဒီအင်တာဗျူးခံတဲ့ကောင်မလေးကလည်းကရင်တိုင်းသူလေးထိုင်းစကားကောင်းကောင်းတက်တယ်အရင်တည်းကဒီမဟာချိုင်မှာနှစ်ပေါင်းများစွာနေခဲ့တာပေါ့နောက်မှကယ်တီနဲ့ခိုးဝင်တယ်ဘတ်2000ပေးရတယ်အော်ခိုးဝင်လာတော့2000ပေးရတယ်ဆိုတော့လက်ရှိအခုလုပ်ပေးနေတဲ့ဘက်ကိုသူတို့နဲ့နှိဆက်တဲ့နော်ကျော်လို့ခေါ်တဲ့ဒီ license ရ agency တွေကိုဖြတ်မှဘတ်ရမယ်နေမလေးရမယ်ဆိုတဲ့ပုံစံလုပ်လိုက်တာမြန်မာနိုင်ငံသားတွေကိုဂုတ်သွေးဆုပ်တာပဲเนาะအဲ့တော့ရမယ့်တက်တန်းကဘယ်လောက်လဲဆိုတော့6လတည်းရမှာဒါကြောင့်မြန်မာရှိပြောင်းလို့တမားတွေကိုကျွန်တော်အကြံပြုချင်ပါတယ်เนาะလက်ရှိကျွန်တော်တို့နိုင်ငံရဲ့အခြေအနေမှာကျွန်တော်တို့မကြိုက်တာတော့မှန်တယ်သို့တော်လည်းမဖြစ်မနေကျွန်တော်တို့ထိုင်းနိုင်ငံတွေကိုထပ်ပြီးအလုပ်လုပ်မယ်ဆိုရင်မြန်မာပြည်ထဲမှာเนาะပြည်ပအလုပ်ကင်ရှာဖွေ agency လို့ခေါ်တဲ့ဟလာပြည်ပကိုအလုပ်သမားတင်ပို့ခွင့်ရှိတယ် license ရထားတဲ့ agent တွေရှိတယ်အဲ့ဒီ agent တွေနဲ့ပဲချိတ်ဆက်ပါနော် agent တွေနဲ့ချိတ်ဆက်ပြီးတော့မှကျွန်တော်တို့ထွက်ပါနော်အဲ့လိုထွက်တဲ့အခါကျရင်ကျွန်တော်ဟို agency ကမတရားယူတာကိုတော့ကျွန်တော်မပြောဘူးဒါကတော့တပိုင်းပေါ့နော်ခင်ဗျားတို့တရားဝင်မယ်ပြီးတော့ visa တက်တန်း2နှစ်ရမယ် work permit တက်တန်း2နှစ်ရမယ်လုံခြုံမှုရှိရှိထိုင်းနိုင်ငံထဲကိုဝင်လာရမယ်နော်ဒါလေးကိုပြောချင်တယ်အဲ့တော့ဒီပွဲစားနဲ့ဘတ်လုံးမယ်ဆိုပြီးတော့မှနေဆက်မှာပေါ့ဥပမာမြောက်ရီတဲကိုခိုးဝင်တယ်နော်ကျွန်တော်ရှင်းရှင်းပဲဒဲ့ပဲပြောမယ်ခင်ဗျားခွေးတိုးပေါက်ကနေခိုးဝင်ပြီးတော့ဒီဘက်မှာလာပြီးလူဘာဝလို့မရဘူးနော်အကုန်လုံးအဖမ်းခံရတယ်လာဝကကျွန်တော်ရုံရှိကနေဖြတ်နေတယ်တနေ့တနေ့တောင်းပန်းပို့တာတရားနှစ်တဲကိုတစည်းတစည်း
เนาะไอ้ลูกนี่สิเดี๋ยวเจ้าจะเนาะอาจารย์พูดเลยจะเนาะอาจารย์พูดเลยเนาะไอ้ที่เนี่ยจ้าพี่จอดเลยแล้วแม่ยังน้องก็ต้องไปกับลูกหลานเลยอุศุดีเนาะจะเนาะที่เราส่วนใหญ่คุ้งอายาจอดสิเดี๋ยวเนาะที่ได้ป่วยซาลีเหล่านั้นแหละแต่เกเรใช่ไหมครับว่าจะเนาะเรื่องพี่ว่าพี่ต้องกูยิ่งรู้ไม่ยาวเนาะจะเนาะเรื่องลูกยาระพาวเนี่ยสิเนี่ยเว้ยขมย่ารู้เลยหัวไปแก้วเปลี่ยนลูกกงดาวกูยิ่งดาวจะเนาะเรื่องดีอันนี้เป็นเรามาตั้งสายลูกจีดจะเนาะเรื่องนี้เสร็จอาล่ะแต่เกลือลูกเดียววันนั้นนี่ชีเดียตรู้ก็จ้าวจ้าบีกูยี่ดาวไม่แม้ดีสิ่งเดิมเดิมนี่จะอยู่ดาวบีดอมาเนาะในจ้าพี่จอดเดียดีบอราบัสบอลูคอร์เดียวในจ้าพี่ตั้งเว้นแล้วมาลีดีเนี่ยขมย่ารู้ท้ายเนี่ยมาตัวลองท้ายเลยป่วยซาดีกูยี่อยู่บุตรจันนรูปูบ้าบีดอกูยี่จ้าเมนเนาะตาลีดีกูจันนรูปูจินเนี่ยไม่มีเช่ไหวเพียวไหวเพียวลูกตัวมาลีทุกข์ใครยาวนี่เนี่ยยี่เลยมิงลาวาเสียกูตายเดียมิงลาวายี่เลยไหวเพียวเปล่าเนาะลูกตัวมาลีเกลือกูทุกข์ใครยาวนี่เนี่ยสู้ไล่เพียงไล่เนาะคิดคิดมาเก่าในเชียงมาแต่ละ yes ท้าย yes เขาตัวบีอ่ะมึงต้องพูดกูรู้ไม่นานไงอะไรปะดูว่าป่วยซาเลสูบบะมาอะไรปะดูว่าเลี้ยงขยันเลสูบบะมาในงานอะไรเออบะมาอูบะมาก็เลี้ยงนี่ละเนาะที่เชียงมาอันนี้ลู่เลี้ยงเนี่ยเลยเก่าซานี่เดี๋ยวป่วยซาเดียเลยเป็นเก่าติดงั้นทีมาอีพี่อ๋อตัวจะต้องเว็บบลูเลี้ยงมีอยู่อ่ะมันจะต้องคนทำบลูอยู่อ่ะมันที่แบบไปเอากระคลิตคู่ชาวลาเราแต่ในยามไม่กี่สาวเนาะเออนับวิโรบแบบเป็นอันนี้มันมันที่ชูลาเมลาเบเชียงมาท้ายลูกตัวมาวิชนาการทบบีมันเลยมันที่เนาะลงเงี้ยเข้าดีดีปุ่มมันนั่นเสียชื่อนั่นเสียกูรีทุกดาวมาว่าแบบมีสาวจะอุบัติดีเลยอันลูกดีชีดีเลยเนาะอ่ะมาเป็นเส้นพัดดาวเนี่ยปีละยาบีมีมาลูตมารีก้าเนาะมีมาชิบยังลูตมารีประมาณดาวเวนยูแม่ดาวเวนแค่แม่ลูตมารีวันนี้ฐานะไม่ชิบูเนาะอารมณ์ว่าฐานะหูเบลดีเบลว่าหูหูใครยังยังเปลี่ยนลูชินคุยนักของใกล้นี่จะรูปเช่นนี้เลยแค่ละมีมาปีดูดีเบมีมาชิบยังลูตมารีเบอันลูกใครมีมาชิบยังลูตมารีสิมาดูข่ายอย่างนี้มาชิบังลูกตัวมาดีกูที่ยาวเดียกูยี่เป็นไงในฐานะมาด้วยเดียกูคุยเชนี่แล้วไอ้เจ้าดูนี่กูรีฮัลโหลซีซีละลงเนี่ยเนาะชิบังลูกตัวมาอีกูจะเท่าที่เนี่ยการนี่บ่เนาะแต่ในเนปการนี่ไว้มีกูยี่จามีไม่มีเช่นนี้เลยเนาะไว้มีกูยี่จามีสรุปอะไรที่เจ้าเช่นมาเลยเนาะจนเราดีจนเรากูยี่ดาวน์ลาบีดอไทยเนี่ยกูเบลล์ไม่สูบีดอโควินลาเลยอุสุดีบ่เนาะไอ้เราเออมีกันไงเนี่ยกูเปลี่ยนจ้าบ่เนาะอ๋อเปลี่ยนวีดีโอมา MOU สนิทเนี่ยไปทั่วบ้า MOU สนิทกับเขามาดู6ล้านตันไม่พอบ้าบุวีซ่าตันแล้วนั่นเนี่ยยามไหมว่าบ้ามีสุดเลยดีลูกๆเพื่อนแล้วมาเลยตันนั่นเนี่ยยามไหมมิงลาวาฮันนี่มิงลาวาญูมาลีเอ้ยดอไทยลูกบ้านเนี่ยเบียวบ้าเลยไอ้ไทยลูกเบียวไหมเสียไทยลูกเบียวไม่ดีเนี่ยเขาเดี๋ยวไทยลูกว่าเบียวไหมเนาะไทยมามันยาลุยชิงเลยมันลิชาอุปีเอาไว้กว่าเนาะအမှန်တရားလုပ်တဲ့သူတွေအတွက်ကတည်တယ်မလားနေရာတော့ကျင်းတယ်အေးပါအေးပါမိုင်းချစ်ကိုရဲ့ချစ်ကိုပါချစ်ကိုပါဟုတ်ကဲ့ပါကိုကိုချစ်ကိုပါအဲ့တော့ဒုတိယတစ်ချက်ကတော့ MOU သမားတွေပေါ့နော် MOU သမားတွေအခုကအဲကျွန်တော်လည်း line ပေါ်မှာတင်ထားပါတယ်လွန်ခဲ့တဲ့တစ်ပတ်လောက်ကနော်ဟိုလက်ရှိကျွန်တော်ပြောချင်တာကကျွန်တော်တို့ကဟိုအလုပ်သမားရေးလုပ်တဲ့အဖွဲ့အစည်းကပါเนาะကျွန်တော်ဒီ helping hand ဆိုတဲ့အဖွဲ့အစည်းဟာကျွန်တော်တို့ဟာကူညီတဲ့အဖွဲ့အစည်းတစ်ခုဖြစ်တာပေါ့ကိုယ်နိုင်ငံသားတွေကိုကူညီတဲ့အဖွဲ့အစည်းတစ်ခုဖြစ်တယ်เนาะဘယ်အစိုးရဘယ်အဖွဲ့အစည်းဘယ်ဌာနကမှထောက်ပံ့ကြီးတကြမ်းမှမရှိဘူးမြန်မာငွေတကြက်တောင်မရှိဘူးเนาะတပတ်မှမယူတာဘူးဘုသူစီယာမှမင်္ဂလာပါကိုကိုကွန်မြူရှင်းရေးလုပ်ပါလုပ်ပါเนาะအဲ့တော့เนาะဘယ်အဖွဲ့အစည်းနဲ့မှကျွန်တော်တို့မပတ်သက်တာဘူးเนาะကျွန်တော်ဒီကျွန်တော်နိုင်ငံသူနိုင်ငံသားတွေကိုထိုင်းနိုင်ငံထဲမှာเนาะတောက်တနေရာကနေတက်နိုင်တဲ့ဘက်ကကုညီတာเนาะဘယ်ဝန်ကြီးဌာနမှာခန့်ထားတဲ့ဝန်ထမ်းမဟုတ်ဘူးဘယ် NGO ဘယ်အဖွဲ့အစည်းရဲ့လက်အောက်ခံဝန်ထမ်းမဟုတ်ဘူးเนาะဘယ်ကုမ္ပဏီမှာစပွန်ဆာမပေးထားဘူးเนาะဝါသနာပါလို့လုပ်တဲ့မြန်မာနိုင်ငံသားတယောက်ဖြစ်တဲ့လူပိတတဲ့လူသားဆန်တဲ့เนาะလူတိုင်းကိုကုညီလူစိတ်ရှိတဲ့ဖြစ်တဲ့အတွက်ကျွန်တော်ဒီနေရာကနေအမှန်တိုင်းတွေပဲကျွန်တော်ပြောမယ်အဲ့တော့ MOU နဲ့ဟလာ MOU စနစ်နဲ့เนาะအရင်အရသားဆိုရလက်ထက်ကလေးကနိုင်ငံဂျီလူဂျီစာချုပ်ချုပ်တာတာဖြစ်တဲ့အတွက်ဒီစာချုပ်လောက်ကိုမကြိုက်ရင်တော့မှအနည်းဆုံးเนาะအနည်းဆုံးတော့ရှေ့ပြောင်းအလုပ်သမားတွေကိုကုညီရရောက်တယ်ဆိုလို့ကျွန်တော်တို့ကလည်းဒီကနေညွှန်ပြရတာဖြစ်တယ်တကယ်တမ်းကျရင် MOU စနစ်ထဲမှာလည်းเนาะ MOU စနစ်ထဲမှာလည်း A to B လို့ခေါ်တဲ့စာချုပ်ချုပ်တာတနေရာပို့လိုက်တာတနေရာเนาะစာချုပ်ချုပ်တာတနေရာပို့လိုက်တာတနေရာအခုလွန်ခဲ့တဲ့တစ်ပတ်လောက်ကတပတ်လောက်ကနော်ဒီ MOU စနစ်နဲ့စာချုပ်ချုပ်ပြီးတော့မှလူပေါင်းများစွာရာပေါင်းများစွာထိုင်းကိုပို့လိုက်တယ်နော်ထိုင်းကိုပို့လိုက်တယ်ဒါပေမဲ့ကျွန်တော်ဒီ agency ကိုဖုန်းဆက်တယ်ဖုန်းမကင်ဘူး
เนาะผมไม่ไกลจนกูได้เลยอาจารย์มีပြောတာတယ်အဲ့တော့ဒီ agency ရဲ့လက်ထက်မှာเนาะဒီ August လထဲမှာပဲ August လ2ရက်နေ့မှာဖြစ်ဖို့များတယ်သူမဟုတ်3ရက်နေ့လာမသိဘူး time back ကိုတွင်းလာတာကျွန်တော်မေ့နေပြီเนาะအဲ့ဒီ link ကိုမယူထားလိုက်ရလို့เนาะတခါလေးပြောမလို့ပဲဆိုတော့ပြောချင်တာက MOU စနစ်ကိုကျွန်တော်တို့ကဒီလိုမျိုးလူလိန်ခံရတဲ့အချိန်တွေမှာကျွန်တော်တို့ကမြန်မာရှင်းပြလို့တမားတွေကိုညွန့်ပေးရတယ်เนาะခိုးလန်းနေတော့မလာပါနဲ့ time ကိုသက်ဆိုင်ရာ agency တွေရှိတယ်ဆိုတော့ကျွန်တော်တို့ဘာလို့ဒီလိုညွန့်ရတာလဲဆိုတော့เนาะအခုလို့ time မှာဘတ်လုတ်ပေးတဲ့ယာတီမှာပတ်စံနေဘတ်ကောင်းတဲ့အကုန်ခံတဲ့ကိုယ်နိုင်ငံသားတွေကเนาะအကုန်ခံရပြီးတော့ရမယ်မရဘူးဆိုတာတော့မသိသေးဘူးเนาะပွဲစားတွေကိုပတ်စံပေးပြီးတော့လုပ်ရတယ်အဲ့တော့ဒီနေရာမှာတက်တန်းကလည်း6လလောက်ပဲရမှာဖြစ်တဲ့အတွက်မတရားပစံကုန်လို့ကျွန်တော်တို့ကလက်ရှိအရင်ရသားဆိုးရလက်ထက်ကလေးကဒီနိုင်ငံသဘောတူမှုစာချုပ်လွှာနဲ့စာချုပ်ချုပ်ခဲ့တဲ့ MOU ကျွန်တော်တို့ညွန်ပြရခြင်းဖြစ်တယ်။ဒါပေမဲ့ကောင်းတဲ့ agency တွေရှိတယ်လို့เนาะတာဝန်ယူမှုတာဝန်ခံမှုရှိတဲ့ agency တွေရှိတယ်လို့เนาะဟိုလက်ရှိအုပ်ချုပ်နေတဲ့ဝန်ကြီးဌာနကိုငါတို့ပိုင်ပါတယ်ပေါ့ဆိုတဲ့ပုံစံနဲ့မိုက်ကြီးခွဲတဲ့เนาะတရိတ်ဆန်တာတာပဲရှိတဲ့ agent တွေလည်းရှိတယ်နော်ဒီ agency နဲ့ပတ်သက်ပြီးတော့ကျွန်တော်အခုဒီမှာပြောရမှာအပိုင်းတွေများတော့တီးခြားကျွန်တော်ပြောမယ်နော်တီးခြားကျွန်တော်ပြောမယ်နော်ခင်ဗျားတို့ time မှာလွတ်ထားတဲ့စကပြန်တွေကိုလည်းခင်ဗျားတို့ပြောပါသက်ဆိုင်ရာ agency ကသိရပါမယ်နော် A to B ပို့တဲ့ agency တွေသတင်း media တွေအများကြီးလည်းဖော်ပြထားပြီးဖြစ်တယ်နော်ဒီ social media ထဲမှာခံစားရတဲ့အလုပ်သမားတွေလည်းပြောထားတာဖြစ်တယ်စာချုပ်ချုပ်တဲ့အလုပ်ထဲမှာမရောက်ပဲနဲ့နော်စာချုပ်ချုပ်တာတနေရာပို့လိုက်တာတနေရာဆိုရင်ခင်ဗျားက license ယူထားပြီးတော့လူကုန်ကူးတာလူရောင်းစားတာပဲเนาะလက်ရှိအချိန်နေမှာစာချုပ်ချုပ်တဲ့နေရာကိုအလုပ်သမားမရောက်ဘူးဆိုရင်အဲ့ဒီ agency မှာအပြစ်ရှိတယ်เนาะဒီလိုချိန်ခါမျိုးမှာဒီလောက်တိုင်းပြည်ကစုပ်ပြတ်တက်ပြီးတော့မှာ18သိန်း30ပေးပြီးတော့စာချုပ်ချုပ်ပြီးတော့စာချုပ်ချုပ်တဲ့နေရာကိုမရောက်ရင်ခင်ဗျားလူရောင်းစားတာပဲเนาะဒါကိုသတင်းမီဒီယာတွေကလည်းဖော်ပြတယ်တော်တော်များများဒီဟောပေါ့စာချုပ်ချုပ်စာချုပ်ပါတိုင်းအလုပ်မရဘဲနဲ့ဒုက္ခရောက်နေတဲ့အလုပ်သမားတွေကလည်းသူတို့ရဲ့ Facebook account တွေမှာတင်တယ်နော်ဒါကိုတက်ဆိုင်ရာလူကုန်ကူးမှုတားဆီးနေတဲ့ရက်တက်ဖွဲ့တွေကလည်းနော်အကြောင်းကြားဖို့ကျွန်တော်တို့ဖုန်းနဲ့ပတ်တည်းလည်းပေးထားတာရှိတယ်။နော်လက်ရှိနိုင်ငံရေးအခြေအနေမှာကျွန်တော်မပြောသေးဘူး data တစ်ပိုင်း data တစ်ပိုင်းသွားမယ်။အဲ့တော့ကျွန်တော်ပြောချင်တာကလက်ရှိမြန်မာနိုင်ငံထဲမှာနော်ဒီ agency တွေကိုလက်မှတ်ထိုးပြီးခွင့်ပြုလိုက်တဲ့ပုံကိုယ်တွေလူ့သမားဝန်ကြီးဌာနဝန်ကြီးနော်ညွှန်ချုပ်တွေခင်ဗျားတို့တွေနာမည်နဲ့ကင်ပြီးတော့အစဲခံရတော့မယ်။နော်ခင်ဗျားတို့တွေဟိုလာပြီးတော့ဂါရာတွေကိုနော်မတ်တထားဤစားတွေကိုမစားနဲ့အဲ့ဒါရွှေပြောင်းလူ့သမားတွေရဲ့မျက်ရည်တွေစာချုပ်ပါတိုင်းအလုံးမပေးနိုင်ပဲနဲ့ဖြစ်လာတဲ့ပြဿနာကိုကုမ္ပဏီတွေကိုချိတ်ပိတ်မလုပ်ပဲနဲ့မပိတ်ပဲနဲ့အရေးမယူပဲနဲ့ဒီတိုင်းလွတ်ထားရင်ခင်ဗျားတို့မှလည်းတာဝန်ရှိတယ်ခင်ဗျားတို့ဝန်ကြီးဌာနကလည်း A to B ပို့တဲ့ agency နဲ့ပေါင်းစားနေတာဖြစ်တယ်ဆိုတဲ့အကြောင်းဒီနေရာကနေကျွန်တော်တရားဝင်ပြောတယ်ဒီဗီဒီယိုကလစ်ကိုခင်ဗျားတို့ဒေါင်းလုဒ်ထားတင်တာမကျင်လိုက်ကျွန်တော်တရားဆွဲလို့ရတယ်နော်အလုံးသမားဝန်ကြီးဌာနတခုဆိုတာအလုံးသမားဘက်မှတာဝန်ယူမှုတာဝန်ခံမှုရှိရမယ်အဲ့ဒါမှဝန်ကြီးဌာနမှာခင်ဗျားတို့အလုံးယူတာခင်ဗျားတို့စားထားတဲ့လစာတွေဟာဒီလူသမားတွေရဲ့ပေးတဲ့အခွန်အခတွေနဲ့ဖြစ်တယ်။နော်။ license ထုတ်ပေးထားတဲ့ agency တွေကဒီလို A to B ပို့တဲ့ agency တွေကအမတန်မိုက်ဆိုင်တဲ့ agency တွေဖြစ်တယ်။လူကုန်ကူးနေတာ license ရထားပြီးဆိုပြီးတော့မှဟလာတရားဝင်လူကုန်ကူးတဲ့ပုံစံဖြစ်နေတယ်။နော်။တရားဝင်လူကုန်ကူးတဲ့ပုံစံဖြစ်နေတယ်။အဲ့တော့လူသမားဝန်ကြီးဌာနနဲ့မသက်ဆိုင်ပဲနဲ့စာချုပ်ပါအတိုင်းအလုပ်မပေးဘဲနဲ့ဟလာ A to B ပို့လိုက်တယ်ဆိုရင်ဒီ agency ကလူကုန်ကူးတဲ့ agency ဖြစ်တယ်အဲ့တော့လူကုန်ကူးမှုဟလာတာစီနေနေရေးကတာဝန်ရှိတဲ့ပုံကိုယ်တွေလူချင်းမင်းတို့အနေနဲ့ဒါတွေကိုစုံစမ်းပြီးတော့မှဒီလို agency ဟလာဟိုမိုက်ဆိုင်တဲ့ agency တွေကိုအရေးယူပါအောင်လို့เนาะဒီနေရာကနေကျွန်တော်အနေနဲ့မြစ်တာရက်ခံပါတယ်เนาะကျွန်တော်တို့ဘယ်အစိုးရဘယ်ဌာနကဝန်ထမ်းမဟုတ်ဘူးမြန်မာနိုင်ငံသားတယောက်အနေနဲ့ကိုယ့်နိုင်ငံသားတွေကိုတစ်ဖက်နိုင်ငံမှာဟလာတိုင်းတစ်ပါးတွေမှာတက်နိုင်တယ်လို့ကူညီပေးတဲ့လူသမားအခွင့်အရေးကူညီတဲ့အဖွဲ့အစည်းတစ်ခုဖြစ်တယ်။နော်ကျွန်တော်တို့ဒီနေရာကျွန်တော်တို့ပြောမှဖြစ်မှာ။နော်ကျွန်တော်တို့ပြောမှဖြစ်တော့မယ်။အဲ့တော့လူသမားဝန်ကြီးဌာနခင်ဗျားရှက်ပါ။တည်ကျင်ဒီဗီဒီယိုကလစ်ကိုတွင်ဖုန်းဆက်လာခဲ့ကျွန်တော်ဖုန်းနဲ့ပါတီတင်ထားတယ်။ဖုန်းဆက်လာခဲ့ဘယ်အေဂျင်စီလဲ။ရိုက်တာဘယ်သူလဲ။နော်ကျွန်တော်တင်ပေးမယ်နောက်ဆက်တွဲတင်ပေးမယ်ဟိုနေ့ကလည်းကျွန်တော်ရေးထားတယ်။နော်အဲ့တော့ကျွန်တော်အကူအညီတောင်းလာတဲ့မြန်မာရှင်းပြောင်းလို့တမားတွေမင်းတို့တတွေ့နေတဲ့ agency ရဲ့ကိုယ်စားလှယ်တွေပေါ့နော်ကိုယ်စားလှယ်တွေဟိုမျက်ရှိခိုင်းတာတို့မျက်ရိပ်ခိုင်းတာတို့မျက်ကြုံခိုင်းတာတို့နော်စာခေါ်တဲ့ချိန်တုန်းကဟိုတတိဝလံဟိုစီတုဘူးဆက်ယုံတို့အစရှိသေးပေါ့နော်ဟိုဟိုရိုဘူးဆက်ယုံတို့နော်ဆက်ယုံနဲ့ခေါ်ပြီးတော့မှလက်ခွဲနှမတပစ်ထားတာဒီနော် command တွေဝင်ရေးလာလို့ရတယ်တွေ့ရင်နော်အဲ့တော့ဒီလို agency တွေလည်းသတိထားပါခင်ဗျားဝန်ကြီးဌာနကိုပိုင်နေဆိုပြီးတော့ခွေးပါမဝနဲ့เนาะ
ขมาเลยกูเลิกกูเลิกเลยจนเราเลิกทำไมยี่ฟ้าสีดีเลยกูเลิกกูเลิกเลยเนาะเออยี่มาช่วยยังเลิกทำไมกูมูยูสินเนี่ยจนเราก็โอ้ทว่าบาลูบีบ้าอู่ไต่ถงเนี่ยสุดาก็กูไหนงานตาตุ้มยานไหนงานมาดูข่ายเอาได้ข่าใจเองฮัลโหลเตียวเห็นเท่าทารีชินจนเราคุณยาละเวกูเลิกจนเราอะไรดีลุงยงพี่อาจินพี่ดาอะกูเลิกจนเราก็ต้องไปมาลูฮัลโหลแต่ละบัวนี่บีรอมาเนี่ยจะเพื่อนเวลามาดีเนี่ยลาเรดีแม่มาบ้านลูกคนเดียบ้านผิวลาเมลาดูดอมติบูป่วยซาเบลูดูจ้าบูดาเนาะดีเดี๋ยวมาเท่าเวลาเรามาดีมาประมาณนั่นสักกูสอรี่นั่นสักไอ้ยี่เป๋ยยี่เก้านั่นสักชิ้นนั่นสักกูรีเท่าดาบ้านเราเป็นนั่นนี่มันมันดีดีบู GMK กูมีกับอะไรฮอบีเนาะไอ้ลูกเนมเอริเทียบยอซาจงชูดาตันียาซาจงชูบีดอปูเมลูกาตันียาปูเลดาตันียาเมนูตัดดีชีไลเมนูเปียร์อะไรภาษาเนียสักชิ้นเดินเดินนั่นสักเนาะสักชิ้นเดินเดินนั่นสักอยู่เลยสุดาก้าเบสัยออกมาลูลูยามเลยสุบีดอมาเปียวบีดออยู่ดาเมื่อเช้าขายบูมฮอบูเมื่อเช้าขายบูสักยูลูกตัวเมสุสอยดีเมื่อเช้าขายนั่นสักยูตัวเมปีดอMOU สเนี่ยลงทุนลงนี้แต่เขาเรียกทว่ากันนี่มาซาซาริกันยามะเบย์กงนี่เนี่ยซาจูโชเล่เบย์ลูลูยามะเล่ลูเชนี่บารีที่จะซากันยามะจนเราแต่งอะไรเขาเรียกคนนั้นเสียจอดเลยมาแต่ยาวมาที่ซาปามลาวมาเป็นไรบูเด้เนาะคุณเลชี่ขณะเราปัทวีกาลามาเราขณะเราใจด่าลูด่าจนเราจีอาลูจนเรามาเลี้ยงชีเด้เนาะที่เสียอุบัติเหตุที่ยาวเด้ยืมมือจนเราลงไหมเนาะช่วยพี่น้องลูกตัวมารีกูชาวซาร่าซาจูบ้าใจขมยาลูกมาเป็นไงเอ็มวูสเนี่ยเดี๋ยวมาตุยลูกทั่วลงนี่ใจสีเด็กขมยาตียาไม่ดาวงารัวรอเบียบ้าอุปายลูกบดูตะพี่ช่วยพี่รอบดูกาไลส่วนหูกาวนี่แหละมาตัดหายจากซาร่าไปขมยาลูกเนี่ยป้องพี่รอมาซาร่าไปแต่ส่งที่ยาเยี่ยมมือไม่ชินป้องซาร่าไปแต่เจ้าลูกตัวมาวันนี้ฉันน่ามาเลยตาวันสีเด็กที่ลูกตัวมาอีเนี่ยไปตัดพี่รอเนาะด่าเลี้ยวเบียวจริงไอ้เนาะน้าทุกทีลูกทุกข้าอย่างละเรื่องเช่นมายูดีเอ็กซ์คุณยี่ดาวเนี่ยข้าใจอาชีพน้องก้าวลุ่มอยู่บ่เนาะเนาะอาชีพน้องก้าวลุ่มกูได้ยินนี่เนี่ยที่ช่วยพี่น้องลุ่มตัวมาดีสิวพี่เราตัวลุ่มยาวทีละท่านนี่ไงเนี่ยมาเลยกูแก่ตาดีบ่เนาะกูไปกาลาเลยพี่นี่ดอกกูรู้เลยตอนนี้อะไรเนี่ยตัวเรียกข้าใจตัวลาลุ่มเรายาวไปเลยเนาะกูได้ยินท่านนี่ไงตอนนี้ไงเนาะเนาะตอนนี้ด้วยหัวเบสซาดีเบสซาตัวลุ่มยาเลยเนาะไอ้ลุ่มตัวลาไหนเนี่ยแต่พี่เมย์โอ้เลชี่เชนี่มาไอ้โมยูลุ่มตัวมาดียูดีเอ็กซ์คุณยี่ดาวเนี่ยข้าใจเช่นเช่นมาตัวไหนเราดาวแมนเนี่ยเนาะคุณดูข้าอย่างนี้แล้วเลือดตัวมารีอะไรจะโดนยาอะไรจะช่วยอะไรดีแบกไอซ่าเนี่ยเนาะแบกไอซ่าเนี่ยโอ้อะไรข้าอย่างเรื่องอุสุดอะไรมีอะไรจะช่วยแบกเนี่ยนะพี่ดอกแบกอ่ะเป็นน้ำมันนี่เลยไม่ดีวุ้ดูแบกข้างในอะไรยังชิโกยี่ไม่รู้ว่าเนี่ยมีมาแต่ยังมาเลยไม่รู้เนี่ยไม่รู้เนี่ยไม่รู้เช่นมุสรอไอ้ลมยูรีบ่เนาะไอ้ดีดีอะไรอุดริทามันเนาะไอ้โมยูลูกตัวมารีเลยจนเราเบียวจินอะไรซาจูบ้าแต่ลูกไม่ยากุสุลุชินชั้นเช่นเราจะเอาเปลี่ยนวิดอมาฟงเซ่เนาะแต่ช่วงเอเจนซี่ดีส่วนฟงเซ่ลูกไม่ยากุไอ้ลมยูเอาแต่งจ้าเลยเอเจนซี่ดีเอจูบีโบเลยเอเจนซี่ดีชี้เด็กขาจะรอแม่แม่งแง่งลูกเลยเอเจนซี่ดีบ้าโยโย่โอ้โยโย่เจ้าโยโย่เบียวขยันอะไรบ่เนาะจนเราดูว่าลูกตัวมารีลูกเลยดูพี่เด็กด้วยเบย์ดูมะก้าวเลยจนเราดูมะก้าวเนี่ยดูจนเราเบียวมาไปแล้วไม่แข็งเนาะท้ายเอาเลยจะนอนเบียวเลยขมิ้นเอาเส้นมาเบียวเลยจะนอนท้ายเนี่ยมันดีนะท้ายเอาเลยจะนอนเบียวเลยเนาะเราตัวมาแต่งยาชีเราตัวมาแต่งยาชีอะต้องรู้ไม่เอาบุตรเชียมาซีไอจะเข้ามารอซีไอมาหัวมาเบหัวมาเคลื่อนในชาลูมาพิจารณาบางตอนชาวเราเนี่ยแต่ละมาละอะคุณเลยตัวมีมาชิบยังเราตัวมาเยี่ยหูตาวันยูโบยาวลายระดับเบียวระแต่ก้าวมาต้องมุ่งเองบุแต่เกิดตัวต้องจากเองเลยชีท้ายเนี่ยไงเนี่ยมาในงานจะได้ช่วยที่ IDC ส่วนดูแลดีเด็ดแล้วไม่อยากคุยรอดีเด็ดอันนี้มาลาวาอุ้มยาสวะช่วยขนาดเลยมีมาในงานได้อยู่ตัวตัวพี่รออันนี้ส่งลบไปบุเนสักกูเปลี่ยนตรงบุตัวตัวพี่ว่าเลยไหมเนาะแต่ยังชีดจีจีเตเต้กงลงเตะไปเปลี่ยนเลยไม่ใช่บุเตียวมามีมาท้ายในงานเนี่ยมายาวนี่เลยมีมาช่วยพี่เอาลูกตัวมาดีด้วยจะอุ้มเหวี่ยงต้องอุ้มเหวี่ยงลูกตัวมาแต่ยังชีสุดาก็ลูกตัวมาดีพอมาลูกตัวมาดีเป็นยามาบาปเยอะเลยสุดาตียามะตัวสารอะไรล่ะจ้าดูพี่ดูดีของข้าดีไปตัวดาวน่าเลยยามะเคสเซ่มาเก่งเก็บบุหรี่แต่ยังชีดเดียวพี่เดียวมาเก่งเก็บมาเก่งเก็บรอเนี่ยมาพี่ดูดีอะยงจีมูไม่ชีดเอาและชีนั่งเงยปฏิบัติข้ามาวันนี้ท่านอะไรสัวอะไรกูยืนเฉยสัวอะไรที่ช่วยพี่น้องตัวมาดีบ่มาที่เอาเลยกูยืนมาเป็นไงกูยืนเฉยอะไรวันนี้ท่านอะไรยิงเอาโน้ตไปต
ู Facebook มาตูสายยีดาลွယ်ပြီးတော့จันน่ะบ่มาอต้องไม่จ๋าเนาะเอลุบไปเว้ยชิชิเนี่ยตะเกะลงနေတဲ့သူတွေကြတော့လဲเอเจนซีเนี่ยပေါင်းစားအဲ့တော့ကိုမြန်မာရှင်းပြောင်းလို့တမားတွေကကိုအတိကိုတိကိုတတိကိုထားပြီးတော့มาเนาะဒါဟုကျွန်တော်တို့ဒီထိုင်းမှာရှိတဲ့မြန်မာအဖွဲ့အစည်းတွေအများကြီးပေါ့မြန်မာနိုင်ငံသားကိုမြန်မာနိုင်ငံသားတွေကပဲကူညီပေးနေတဲ့ဟလာလူမှုကွန်ရက်အဖွဲ့အစည်းတွေတချို့လည်းတကောတော်အဖွဲ့အစည်းတွေရှိတယ်เนาะဒါတွေနဲ့ပဲကျွန်တော်တို့အနည်းဆက်ဆုံးအကူအညီတောင်းပြီးတော့မှကျွန်တော်တို့ဟာကိုရင်ဆိုင်နေရတဲ့အခက်အခဲဒုက္ခတွေကိုအဆင်ပြေအောင်လို့ကျွန်တော်တို့ယုံထွက်ရမှာဖြစ်တယ်เนาะဒါလေးတစ်ချက်ပေါ့เนาะဒုတိယတစ်ချက်ကျတော့ဒီမဲဆောက်တဲ့မှာပေါ့ယုံမှလာပြီးအကူအညီတောင်းသွားပြီးเนาะဒီအထက်သားဆက်ယုံကเนาะလောကအပြည့်ဝမရလို့ sorry ကျွန်တော်တောင်းမှန်တယ်ကျွန်တော်ဘန်ကောက်သွားလိုက်လို့เนาะတောင်းမှန်တယ်အဲ့တော့ဟိုလာမယ့်အပတ်ကျွန်တော်ဖုန်းဆက်ပြီးတော့ဖြည့်ရှင်းပေးမယ်เนาะ passport တွေရှိတယ်เนาะကျွန်တော်တပည့်လေးတွေဒီမှာကျွန်တော်တင်ပြတာလေ passport ရှိတယ်တဲ့ဝတ်ပါမိတ်လည်းရှိပါတယ်တဲ့เนาะဒါပေမဲ့ကျွန်မလုတာ၈နှစ်ရှိပြီတဲ့ကျွန်တော်လုတာအာ၄နှစ်ရှိပြီเนาะ၆နှစ်တမားတွေလည်းရှိတယ်ပေါ့เนาะကျွန်တော်တို့လောက220ပဲရတယ်တဲ့အဲ့လိုမျိုးတွေကြည့်လေเนาะထိုင်းနိုင်ငံမဲဆောက်တယ်မှာအာဘတ်တွေလုတ်တယ် passport တွေလုတ်တယ်ဆိုရင်เนาะဒီရွှေပြောင်းလို့တမားထိုင်းတောင်းတော့ပေးရတယ်ဘယ်တောင်းကြုတ်ကုန်เนาะလောကအပြည့်မရအောင်လောကအပြည့်မရတဲ့ခါကျရင်အလုံသမားတန်ရာရှိတွေကိုဆက်ပါလားလို့ကျွန်တော်တို့ယုံတွေကိုလာတိုင်တဲ့ခါကျရင်ကျွန်တော်အမြဲတမ်းပြောလေးရှိတယ်ပထမဆုံးကျွန်တော်ပြောတယ်အလုံသမားတန်ရာရှိတွေကိုဆက်ပါလားလို့အလုံသမားတန်ရာရှိကဘယ်နှားနေမှမသိဘူးလေသိတဲ့သူတွေကဖုန်းဆက်တဲ့ခါကျရင်လည်းဖုန်းမကင်တာအများဒါကတော့ထွေထူးပြောစရာမလိုကျွန်တော်တို့လည်းသိနေပြီဒါเนาะဒါဟုတ်အရင်ဟိုဟိုစမ်းမောင်တို့လက်ထက်ကလေးကเนาะအလုံးပေါင်းစားပဲလုတ်ခဲ့ကြတာလीเนาะနောက်ဆုံးသူလည်းထောင်တန်းဆန်ရတယ်အဲ့တော့ပြောချင်တာကတော့လုံသမားတန်ရာရှိတွေကိုခင်းဆက်ဆက်မြန်မာရွှေပြောင်းလုံသမားတွေထိုင်းနိုင်ငံထဲမှာဘာကြောင့်မယုံတာလဲဘာကြောင့်ယုံကြည်မှုမရှိတာလဲဆိုတော့အဲ့ဒါပဲလေတယောက်လာလဲဒီဆောက်ချင်းနှစ်ယောက်လာလဲဒီဆောက်ချင်းကိုသားကြီးနော်ကိုသားကြီးပြောတာအခုလို့တိုင်းပြည်ကဟိုဖျို့ဖျဲဖြစ်နေတဲ့အချိန်ခွေးဆွဲခံရတဲ့အချိန်ဆိုတော့ပို့ဆိုးတာပေါ့ရွှေပြောင်းလုံသမားတွေကဘသူ့ကိုအဖေခေါ်ရမှန်းမသိဘသူ့ကိုအမေခေါ်ရမှန်းမသိအမကွန်မန်လေးဝင်ဖက်ကြည့်လိုက်ကျေးဇူးတင်တယ်အောင်ရေးညီလေးကျေးဇူးတင်တယ်အောင်เนาะအဲ့ဒီကွန်မန်လေးမဖြတ်လိုက်နဲ့အများသိအောင်လို့အမလုံသမားတန်ရာရှိတယ်လည်းသိအောင်လို့เนาะအဲ့ဒီကွန်မန်မဖြတ်လိုက်နဲ့အဲ့ဒါတရားဝင်မယ်အကိုဝန်းဝန်းညီတော်မှာ8000ပေးပြီးတော့ထွက်ရတယ်အဲ့ဒီ IDC ကနေကားကားဆိုပြီးတော့မှအဲ့ဒါမှထိုင်းလာဝကလည်းပြန်ဖို့တာကို့အစိုးရကမကောင်းဘူးလေကို့အစိုးရကတော့ပါရဲ့မယုံသိစကားဒီမှာလဲလူကြီးတွေရှိတော့စောက်တုံးမကြတဲ့အစိုးရဆိုတော့ဟိုထိုင်းကဂုတ်သွေးဆုတ်ချင်တယ်လို့ဆုတ်တာဗောတကယ်မလားအခုလက်ရှိအချိန်ဒီထိကိုတို့ရွေးချယ်တင်ပြောင်းတဲ့အလို့သမားဝန်ကြီးဌာနကလည်းတစုံတရာဘာမှမလုပ်ပေးနိုင်ဘူး IDC ထဲမှာခလေးမွေးဝါးတဲ့အမျိုးသမီးတွေတော့ရှိတယ်နောက်ဆုံးတော့ကိုပဲသွားပြီးအကူအညီပေးခဲ့ရတယ်နော်အထောက်အထားတွေရှိတယ်မေဟိုဘက်ကပြန်လိုက်မြတ်သူနော်အဲ့တော့အဲ့လိုပဲဘတ်ရှစ်ထောင်ပေးပြီးမှထွက်ရတာတွေရှိတယ်ဒါကြောင့်မို့လို့ဟလာထိုင်းနိုင်ငံထဲမှာအခုလက်ရှိဆိုရင်တရားဝင်ရောတရားမဝင်ရောမြန်မာနိုင်ငံသား9တန်းလောက်ရှိတယ်နော်အရင်တုန်းက9တန်းကျော်ရှိတယ်အခုလက်ရှိဒီအနာသိမ့်ပြီးနောက်ပိုင်းမှာကိုယ့်ရဲ့အသက်အန္တရာယ်ကနေစိုးရိမ်လို့ပြီးတော့မှခိုးလုံလာတဲ့သူတွေပါရှိတယ်အဲ့တော့ဒီနေရာမှာလူလိန်ခံရတာတွေလည်းအများကြီးပဲနော်လူလိန်ခံရတယ်အခုကျွန်တော် MOU အကြောင်းကျွန်တော်ပြောပြီးသွားပြီဘတ်အကြောင်းပြောပြီးသွားပြီနော်ဆိုတော့ကျွန်တော်ပြောတဲ့ဒီလောအခအပြည့်ဝမရတဲ့မဲဆောက်တယ်မှာကျွန်တော်နဲ့နီနီလေးนี่นี่เลยอารมณ์ตีบาเลยเนาะสนับปะดาสะยุ่งแน่เลยเหรอไม่ว่าพี่เนาะบัตตัน40จอเปลี่ยนยะเนาะอลุษิญตะทีก็นุ่นๆหัวไฟเบอร์โคนมาบาขอเลยตูตรุอลุษยุ่งเนี่ยก็ไอ้ไอ้ชาบ่เนาะอลุษตมาดิบ่มาหัวลุอาคดิตะละบลาบลาสุบิรอมาเตียผัดท่าดาดิเนาะสนับปะเลยลุตมา1000จอตัน40จอตัน40จอไม่หู้เนาะบัตตัน40จอเปลี่ยนยะแค่เดเนาะจนกุญญีไปแค่เดไอ้รออะคูเลยအဲ့ဒီစက်ယုံနဲ့မနီမဝေမဲဆောက်တယ်မှာပဲကျွန်တော်နားမှာပဲเนาะမပူနဲ့ကျွန်တော်လုတ်ပေးမယ်အကုန်လုံးเนาะလောအခါအပြည့်ဝမရဘူးတဲ့220ပဲရတယ်တဲ့7နှစ်ရှိပြီ6နှစ်ရှိပြီတဲ့လာခဲ့เนาะရုံးကတာဝန်ရှိတဲ့တပည့်တွေသူတို့ရချင်းပေးလာပြီးထင်ပါရဲ့เนาะကျွန်တော်သိတဲ့လောက်တော့အဲ့တော့ကျွန်တော်ဒါကိုရှင်းပေးမယ်လောအခါအပြည့်ရစီရမယ်เนาะဘက်ဒိတ်နဲ့2နှစ်ဘက်ဒိတ်နဲ့2နှစ်နောက်ဆုတ်ပြီးတော့ယော်ရမယ်ထိုင်းနိုင်ငံရဲ့အလို့သမားကြီးတည်ဆဲဥပဒေပဲဆရာမရှိဘူးကျွန်တော်ထဲမှာကျွန်တော်ကျွမ်းကျင်တယ်အလို့သမားကြီးကိုနော်ကျွန်တော်တို့အခွန်အခအနေနဲ့လစာယူတဲ့ကောင်ကြီးကဘာမှမသိဘူး
เนาะเฉยๆต้องไปซ้ําไปไปตีเลยอะกูลัวก็อี้ไม่อยากกูท่องท่าชื่อได้กูနိုင်ငံသား MOU မဟုတ်ဘူး CI นี่ไก่นาได้กูญีရမယ်กูနိုင်ငံသားဘပန်းယောက်ကไก่นาရဲ့ तू ဟာအလုပ်သမားပဲกูญีရမယ် तू ကိုတက်ဆိုင်ရနိုင်ငံရဲ့တီဆဲဥပဒေနဲ့กูญีပေးရမယ်လัวကအပြည့်မရရင်အပြည့်ရရမယ်ဘာကြောင့်အပြည့်မရလဲဆိုတာမေးရမှာအမှန်တကယ်တော့ဒါအလုပ်သမားတန်ရာရှိတဲ့တာဝန်ပဲเนาะသူတို့အလုပ်မလုပ်လို့ကျွန်တော်တို့ဇီကိုရောက်လာတာပေါ့နော်အဲ့တော့ကျွန်တော်ကူညီပေးပါမယ်ကျွန်တော်လာပြီးတော့အကြောင်းချထားတာနည်းနည်းကြာသွားတဲ့အတွက်ကျွန်တော်ဒီနေရာကနေပြီးတော့အနှိုးညွတ်တောင်းပန်ပါတယ်ကျွန်တော်အလုပ်တွေအရန်များလို့ပါကျွန်တော်တို့ဒီလက်ရှိတခြားကိစ္စတွေလည်းကျွန်တော်တို့ဒီဟာလာဟာဘောဒုက္ခတဲ့တွေကိုကယ်ဆယ်နေတဲ့ကိစ္စတွေလည်းရှိတယ်အားလုံးလည်းသိပါတယ်เนาะကျွန်တော်ဒီနေရာမှာထွေထူးပြောစရာမလိုတော့ဒါကြောင့်အဲလိုအားကအပြေဝမရတဲ့ဆက်ယုံကားနေပြီးအကူညီလာတောင်းထားတဲ့သူတွေမဲဆောက်တယ်မှာကျွန်တော်နဲ့နီနီလေးပါပဲကျွန်တော်လင်းစီသွားစရာလည်းမလိုကားစီးပြီးသွားစရာလည်းမလိုဘူးကျွန်တော်ကူညီပေးလို့ရတယ်เนาะထိုင်းဆိုရကတရားဝင်ဖွဲ့စည်းထားတဲ့စဝတ္ဒီကံခေါခုံနိုင်ငံလို့ခေါ်တဲ့အလို့သမားကူညီစောက်ရှောက်ရေးတရားဝင်ဖွဲ့စည်းထိုင်းမှာရှိတယ်လို့ကျွန်တော်နဲ့အတူပူးပေါင်းပြီးတော့မှနော်သက်ဆိုင်ရာဒီလေပါကတည်တယ်ဥပဒေနဲ့ကျွန်တော်တို့ပူးပေါင်းပြီးတော့ဒီလောအားကအပြည့်ရအောင်ကျွန်တော်ကူညီပေးမှာပါတေချာပေါ့တေချာပေါ့လောအားကအပြည့်ရမယ်နော်အဲလာတိုင်နဲ့နေ့ရက်နေစပြီးတော့ဆက်ပြီးတော့အလုံးလုံးမဲ့အချိန်ကိုလောအားကအပြည့်လို့ခြင်းရင်လဲလုတ်ပြီးလို့ရတယ်လို့လွန်ခဲ့တဲ့ရက်တွေလတွေနှစ်တွေတည်းကလောအားခတွေအပြည့်ဝမပြီးခဲ့တာကိုလည်းပြန်လေလိုချင်နေဆိုရင်ဗတ်တိတ်နဲ့နှစ်နှစ်ပြန်လေရရှိအောင်သူ့နိုင်ငံရဲ့ဒီဇယ်ဥပဒေတော့ကျွန်တော်နိုင်ငံဥပဒေမဟုတ်ဘူးသူ့နိုင်ငံရဲ့ဒီဇယ်ဥပဒေကနေလုတ်ပေးမှာเนาะမရှိဘူးဘယ်သူမှမရှိဘူးနှစ်ယောက်မရှိဘူးကိုသားကြီးဒီလိုမျိုးเนาะဒီကနေတရားဝင်ပြောတာကျွန်တော်လိုက်လို့ရင်ကျွန်တော် post တစ်ခုတင်လို့ရှိရင်ထိုင်းလို့ဘာသာပြန်ပြီးတဲ့ခွေးတွေရှိတယ်မပူနဲ့ကျွန်တော်အခုပြောတဲ့စကားထိုင်းလို့ပြောစရာတော့မလိုဘူးအဲချက်ချင်းထိုင်းကိုသွားပြီးတော့တဏှုတ်တင်တဲ့ကောင်တွေရှိတယ်သူတို့လည်းမလုပ်ပေးနိုင်ဘူးကိုယ်နိုင်ငံသားအချင်းချင်းเนาะကျွန်တော်ကူညီပေးမယ်ကျွန်တော်ကူညီပေးနိုင်ဆိုရင်ကျွန်တော်မှရှိတယ်เนาะဒါလေးကိုပြောချင်တာအမှန်တကယ်တော့ဒီလိုကိစ္စတွေကကျွန်တော်တို့ရဲ့အခွန်အခါနဲ့လာစားယူရတဲ့ပုံကိုယ်တွေကလုပ်ပေးရမယ်ကိစ္စတွေเนาะသူတို့ရဲ့နားတွေသူတို့ရဲ့မျက်လုံးတွေကဒီနေရာကိုမရောက်ဘူးเนาะအဲ့ဒါဒါလေးတစ်ချက်ပေါ့နောက်တစ်ချက်ကအေးမြတ်သူရေးမင်းတတိပေးလို့ဆန်နိကံကိစ္စငါမေ့နေတယ်ဒါလေးကိုထည့်ပြောမယ်ဒါလေးကိုထည့်ပြောမယ်เนาะတချို့ခုနေ့ကလည်းကျွန်တော်တယောက်ပြောလိုက်တယ်ဆန်နိကံကိစ္စအဲ့တော့ဆန်နိကံကိစ္စကျွန်တော်ပြောပြီးတော့ညီကုန်းချုပ်မယ်เนาะဆိုတော့ဆန်နိကံဆိုတာကျွန်တော်တို့မြန်မာနိုင်ငံသားတော်တော်များများအခုဒီထိုင်းလေးကိုရောက်လာကြတယ်တော်တော်များများယူကြတယ်ဆန်နိကံเนาะခိုးပြီးတော့ဝင်လာတော့ဆန်နိကံရရင်ယူမယ်ဆိုပြီးတော့တော်တော်များများဆန်နိကံကပ်ပြားကင်ထားလိုက်ကြတယ်စိတ်မဆိုးနဲ့တော့ဗတ်4000တို့4000ခွဲတို့5000တို့3000 9000တို့เนาะ8000တသိန်းပေးပြီးတော့ဆယ်နှစ်ခန့်ကပ်ပြားရိုက်တဲ့သူပါရှိတယ်ကိုသားကြီးပြောနေတာခမားတို့ကြားဘူးနားဝရှိတဲ့ဆယ်နှစ်ခန့်ကပ်ဆိုတာကအရင်တုန်းကလုတ်ခဲ့တဲ့ဆယ်နှစ်ခန့်သမားတွေတတဲပြန်မတိုးဘူးမိသားစုတွေစီကိုမြန်မာနိုင်ငံကိုအပြေးပြန်သွားတဲ့သူတွေရဲ့အထောက်ထားအဟောင်းတွေရှိတယ်အဲ့ဒီနေရာမှာထိုင်းလိုမျိုးအဲ့ဒီအထောက်ထားတွေကိုထိုင်းလိုမျိုးထူကြံနိုင်လို့ခေါ်တယ်။ရောင်းစားခံရတာပေါ့။ရောင်းစားပလိုက်တာ။နော်။ရောင်းစားပလိုက်တာ။အဲ့ဒီလိုနေရာမှာခမားတို့ကို4000 5000 8000 ਨੇ လုတ်ပေးတာတွေရှိတယ်။ကျွန်တော်ဒီနေရာမှာတရားဝင်ဘာကြောင့်ကျွန်တော်ပြောလဲဆိုတော့ကျွန်တော်နိုင်ငံသားအခုဒီနေဆက်မှာပေါ့။တိုက်ဆိုင်မှုရှိရင် sorry ပဲကျွန်တော်ကဒဲ့ပဲပြောမယ်။ဘာကြောင့်လဲဆိုတော့အစိုးရတွေကပြောတဲ့အချိန်မှာ तू နားမထောင်ဘူး။အဲ့ဒီလာပြီးကုညီတောင်းတဲ့ငွေချင်းကပြောမယ်။လာတော့ကတော့ तू ကတော့ခွေးထိုးပေါက်ကဝင်လာတာပဲ။ဒီရောက်တော့ဗတ်4000ပဲပြီးတော့ဆန်နှစ်ခန့်ကတ်လုတ်လိုက်ကပြားကိုရှောက်ထားစေကပြားမရသေးဘူးစာရွက်တည်းပေးလာတယ်အဲ့စာရွက်ကျွန်တော်လာပြတယ်ဒါ4000ခွဲနေတယ်ကျွန်တော်အဲ့စာရွက်ထဲမှာရှိတဲ့73လုံးနံပါတ်ပေါ့နော်ထိုင်းလိုမျိုးထော်လော်30ထော်လော်38လို့ခေါ်တယ်ထော်လော်38+1ပေါ့နော်လူတူတူတယောက်ရဲ့အဲ့ဒီကတ်ထဲမှာရှိတဲ့ဘာကတ်ပဲဖြစ်ဖြစ်အဲ့ဒီကတ်ထဲမှာရှိတဲ့ရွှေပြောင်းလို့တမားလည်းရှိတယ်ဘပန်းရောက်ကတ်ထဲမှာလည်း73လုံးရှိတဲ့အဲ့နံပါတ်အဲ့ဒီနံပါတ်ကိုကျွန်တော်ချင်းမိုင်ပို့ပြီးတော့ဆက်လိုက်ကျွန်တော်ချင်းမိုင်မှာ10နှစ်လောက်နေလာခဲ့တာကျွန်တော်ချင်းမိုင်မှာပဲပညာသင်ခဲ့တာကျွန်တော်ကျွမ်းကျင်တဲ့ချင်းမိုင်မျိုးနော်ထိုင်းဥပဒေလည်းကျွန်တော်နားလေတယ်ကျွန်တော်ချင်းမိုင်ကိုလိုင်းပြီးဆက်လိုက်တာတကယ်ချင်းကအဲ့ဒီဒီကိုပိုင်နံပါတ်73လုံးနဲ့ထုတ်ပြီးတော့ကျွန်တော်ကိုလိုင်းထဲမှာပို့လာတာတယောက်စီပဲ10နှစ်ခန့် तू 4000ပဲပေးပြီးတော့လုတ်ထားတယ်အဲ့တော့ကျွန်တော်ဒီနေရာမှာခြုံပြီးတော့ပြောချင်တယ်ကျွန်တော်ချစ်တဲ့တကယ်ချင်းနေမိတ်ဆွေတွေကျွန်တော်လက်တိုင်မြင်တဲ့သူတွေပေါ့ကျန်တဲ့သူတွေတော့ကျွန်တော်မသိဘူးဒီ live ကိုတွေ့ရင်လည်းခင်ဗျား10နှစ်ခန့်လုတ်ထားရင်လည်းစိတ်မဆိုးနဲ့เนาะ10နှစ်ခန့်ကခင်ဗျားမယူနဲ့เนาะတအူးတယောက်ရဲ့ကိုယ်ပိုင်နံပါတ်73လုံးကနေပြီးတော့မှစစောတရားထိုင်းလို့ပြောတယ်ထူကြံနိုင်လို့ပြောတယ်
โอ้ยองซ่าขันยาได้กองอ่ะเซนนี่ขันก็เปลี่ยนไล่ละได้ขาจังเค้าเนี่ยพยายามตัดมั้ยเปลี่ยนไม่ไล่ละเองเลยเค้าพยายามตัดมั้ยเนาะนาวซอซอเรก็สายแย่ถั่วละเลยไอ้สายแย่เนี่ยปลิ้งโกปะบาลูป่วยซ้าอยู่เลยตูแลอพั้นขันตาเลยอะคือเราเย่บ่เดียวแลอพั้นขันตาเลยดีเนี่ยมาจองนำเมไม่เปล่าอะแล้วเซนนี่ขันกันมาอยู่เนี่ยบะ3,000ซื้อเองญาติงวยเนี่ยติ้ง30ชื่อเลยอะคืองวยซีเนี่ยบะมาเปียบะมาบะมาลูเป้อ่ถอดทาเนี่ยนี่ခင်ဗျာ10နှစ်ခန့်တည်းမှာ10နှစ်ခန့်4မျိုးရှိတယ်ထိုင်းနိုင်ငံမှာသိလားအဲ့ဒီ10နှစ်ခန့်တည်းမှာရေးထားတဲ့ထိုင်းစာကိုခင်ဗျားတို့နားလည်ခင်ဗျားတို့အလကားပေးရင်တော့ယူမှာမဟုတ်မဖြစ်မနေ10နှစ်ခန့်ကတ်ပြားကိုကန်ရတယ်တောင်ပေါ်သားလက်မှတ်ပေါ့ခင်ဗျားတို့နားလည်အောင်ကျွန်တော်ရင်ရင်လေးပြောမယ်အရင်ကျေးဆုံးပြောရင်တောင်ပေါ်သားလက်မှတ်ပေါ့နိုင်ငံမရှိတဲ့လူပေါ့ဗျာဒါပေမဲ့လွန်ခဲ့တဲ့10နှစ်လောက်ကထုတ်ထားတဲ့ကတ်အဲ့ဒါဆိုရင်ခင်ဗျားဖြစ်နိုင်တယ်အမှန်ကန်တချို့လေကျွန်တော်အငင်းပွားတယ်မဟုတ်ဘူးတဲ့အာရက်ွက်လူကြီးတွေဟိုဟာတွေစေရင်မူးတွေဘာတွေညာတွေပေါ့နော်ထိုင်းလိုပြောရင်ဖူးရိုက်ပန်းတွေကမ္မနန်းတွေဘာတွေညာတွေလက်မှတ်ထိုးပြီးတော့တွက်လောက်ထားတာပေါ့ခင်ဗျားမယူနဲ့နော်ခင်ဗျားမယူနဲ့ကျွန်တော်ကိုယ်တိုင်တရားဆွဲပြီးတော့ထောင်ထဲထည့်ခဲ့တယ်ခင်ဗျားပြောတယ်ဖူးရိုက်ပန်းရောကမ္မနန်းရောကျွန်တော်မိတ်ဆွေတငယ်ချင်း6ယောက်ကိုတယောက် 4,000 ခွင့်နဲ့လုပ်ပေးလို့နော်ခင်ဗျားမယူနဲ့ဆန်နေခံကဗမာလူပဲပြောနေတာဒီကနေချင်းချင်းလေးပဲချစ်လို့ပြောတာချစ်လို့ပြောတာခင်ဗျားတို့ 4,000 ခွင့်ပစံရှိလို့ပေးလိုက်တာကိုကျွန်တော်စိတ်ဝင်စားဘူးခင်ဗျားကြိုင်ထားတဲ့အယူကပြားနဲ့တစုံတရာပြဿနာဖြစ်လို့စစ်ဆေးလာတဲ့အခါကျရင်နောက်လူတယောက်ရဲ့ကိုယ်ပိုင်နံပါတ်73လုံးအဲ့ဒါခင်ဗျားမှတ်ထားစစ်လို့ပြောတာဒီနေရာမှာနော်ခင်ဗျား4000ပဲခင်ဗျားပြန်ရှာလို့ရတယ်မနေ့အစိုးကြီး7နိုင်ထားပြီးထမင်းစားနေရမယ်နှစ်နှစ်လောက်နော်ဒါလေးတွေကိုချစ်လို့ပြောတာအဲ့တော့လွန်ခဲ့တဲ့10နှစ်ခါလှုပ်ထားတဲ့ကပြားဆိုရင်ခင်ဗျားဒါတရားဝင်သေချာနားထောင်နော်မောင်အေးချမ်းမောင်ဝင်ကြည့်နေတာတွေ့လို့အဲ့တော့ကိုယ်နိုင်ငံသားကိုကိုချစ်လို့တတိပေးတာထိုင်းမှာတော့ဒီလိုရှိတယ်ပွဲစားတွေဒီလိုရှိတယ်နော်ဒီလိုမျိုးစာရဲတွေတခုလာပေးရင်ခင်ဗျားတို့ကိုယ်တိုင်ကလည်းတေချာမသိဘူးကိုတက်ပုံပါလာရင်အဟုတ်ကြီးမှတ်နေတာတရားမဝင်အထောက်အထားတွေလုပ်ပေးနိုင်တယ်လူလိန်တွေပေါ်တယ်ထိုင်းနိုင်ငံထဲမှာကျွန်တော်တို့ဘယ်သူ့ကိုအကူအညီတောင်းမလဲစောစောတည်းကနိုင်ငံကူးလက်မှတ်ကိုရဲ့နိုင်ငံကနေ passport အနီအောင်ကြီးနိုင်ငံကူးလက်မှတ်9နှစ်တတန်းကင်ပြီးထိုင်းနိုင်ငံတွေကိုလာတာတော့ပြဿနာဖြစ်တဲ့အချိန်မှာသက်ဆိုင်ရာနိုင်ငံရဲ့အမြဲတမ်းတန်ရာရှိတဲ့ကျုပ်တို့ကိုမကူညီပေးနိုင်ဘူးအချိန်တိုင်းရှင်းတယ်နော်အဲ့ဒီ10နှစ်ခန့်ထဲမှာမြန်မာနိုင်ငံသားလို့မပြောတာဘူးထိုင်းနိုင်ငံသားလို့မပြောတာဘူးနိုင်ငံမရှိတဲ့သူလို့ပြောတာတဲ့ဘို့ခွန်တီမိမိစံချထားရတဲ့ထိုင်းမှာဒီကောင်မွေးတာမဟုတ်ဘူးတဲ့ဘယ်မှာမွေးလဲမသိဘူးမြန်မာနိုင်ငံသားလည်းမဟုတ်ဘူးခင်ဗျားမရှိနဲ့ခင်ဗျားလည်းဝိုင်းပြောနေနေနော်အဲ့တော့ဒီ10နှစ်ကကတ်ကင်ပြီးတော့အခုကျွန်တော်ထမင်းသဘို့နေရတယ်ကျွန်တော်တငယ်ချင်းလေးနော်ဒါမဲ့အင်္ဂါနေ့ရုံချင်းကျွန်တော်သွားရမယ်ခင်ဗျားတို့ဘုဒ္ဓရာရှိတွေ့ချင်း like ခဲ့ကျွန်တော်နဲ့အဲ့တော့ကျွန်တော်ချစ်ပါတယ်ကျွန်တော်နိုင်ငံသားမြန်မာနိုင်ငံသားတွေကျွန်တော်ချစ်ပါတယ်ဒီနေရာကနေကျွန်တော်စေတနာအဖြစ်နဲ့ပြောနေတာပါနော်ကျွန်တော်ဘယ်အစိုးရဝန်ထမ်းမှမဟုတ်ဘူးဘယ်ဌာနဘယ်အဖွဲ့အစည်းရဲ့ဝန်ထမ်းမှမဟုတ်ဘူးမြန်မာနိုင်ငံသားချင်းချင်းဒုက္ခမရောက်စေချင်လို့အားလုံးကိုချစ်လို့ဒီနေရာကနေတပိုက်ချင်းတစ်ခုချင်းတစ်ခုချင်းကျွန်တော်သတိပေးနေတာเนาะကျွန်တော်ခြာသိပ်လေးဘဝကနေထိုင်းနိုင်ငံထဲမှာကျွန်တော်ကြီးပင်းလာတာကျွန်တော်သူ့နိုင်ငံရဲ့ဘာသာစကားလေးကောင်းကောင်းတက်တယ်သူ့ဥပဒေလည်းကျွန်တော်ကောင်းကောင်းနားလေတယ်เนาะနောက်ကျွန်တော်တို့လက်ရှိကျွန်တော်တို့နိုင်ငံရဲ့နိုင်ငံရေးပဋိပက္ခအခြေအနေနဲ့ဒီဘက်ကိုရောက်လာတဲ့သူတွေနော်ဘယ်သူဘယ်ဝဘယ်ဌာနဘယ်ပုဂ္ဂိုလ်ဘယ်အဆင့်ကဘယ်သူကပါဥက္ကဋ္ဌတွေအတွင်းမှုတွေဘာတွေညာတွေကျွန်တော်မပြောဘူးအားလုံးခြုံပြီးကျွန်တော်ပြောမယ်လက်ရှိထိုင်းဆိုရကနိုင်ငံသားယာယီအလို့သမားလက်မှတ်လုပ်ပေးတယ်မတန်တဆပဆန့်ကိုရင်တော်မှခင်ဗျားခိုင်ခိုင်မာမာလုပ်ပါအဲ့ဒီအထောက်ထားနဲ့ခင်ဗျားလုပ်ပြီးတော့နေပါခင်ဗျားတတိယနိုင်ငံကိုရှောက်ထားတာလို့တတိယနိုင်ငံကိုသွားဖို့အတွက်ခင်ဗျားအထောက်ထားတစုံတရာအဲ့ဒီခင်ဗျားသွားလျှောက်တဲ့ဌာနကထုတ်တာပေးတယ်ဆိုရင်တော့ယာယီလိုသမားလက်မှတ်ကိုခင်ဗျားမလျှောက်တော့နဲ့တကယ်လို့ခင်ဗျားလျှောက်ထားတော့မယ်ခင်ဗျားကို A4 တဲကစာရွက်တွေ့တော့ထုတ်မပေးထားဘူးဆိုရင်ယာယီလိုသမားလက်မှတ်ကိုခင်ဗျားလျှောက်ပါနော်နောက်မှနောက်6လတနေ့မှတတိယနိုင်ငံကိုသွားဖို့အချိန်ကျလာလို့ခင်ဗျားကိုခေါ်လို့ခင်ဗျားကလည်းတကူကောင်းဆန်ပြီးတော့တတိယနိုင်ငံကိုသွားမယ်လို့ရွေကျက်ရှိလို့သွားတဲ့အခါကျရင်လေစိတ်မှလက်ဝဲစစ်လို့ immigration ကိုဖျက်ရတဲ့အခါလက်ဝဲစစ်တဲ့အခါခင်ဗျားမစိုးရင်နဲ့ခင်ဗျားယာယီထောက်လုံသမားလက်မှတ်ထောက်ထားရှိတယ်လို့ပေါ်လာခင်ကိုယ့်ရဲ့ကိုယ်ပိုင်ဆုံးဖြတ်ခွင့်နဲ့ဒီယာယီလုံသမားလက်မှတ်ကိုကျွန်တော်ဖြတ်သိမ်းပါတယ်
จนเราก็เราคู่ดีแต่ยังไงเงี้ยกูขอได้ท้าวท้ากูไปตู้มาเมย์สูบีเราเขมรไอ้ที่หลุดทัศน์สุจีปีเขมรยังยุ่ยเช่นไปเว้ยเขมรยังคุยยีจนเราถ้าชอบมีเบลอะไรนะแต่พ่อเป้าไม่เทมาเลยเนาะจนเราในเมย์มาขอเจ้าหนูกูท่านนายในเมย์มาขอเจ้ามูจนเราเราเบียร์ชอบท้าลูกอุปมาจนเราเราเกดีจีชอบท้าละบ่เนาะแต่ยังไงเงี้ยตัวบุจนเราเกดีจีชอบท้าเลยจนเราที่มาแบบไปยังกันลุลุเซนปีบ้ามล่ะขมยาเกดีจีอ่ะไปรอคอมเลยไม่ติดเดือดเนาะขมยาเกดีจีก็ไปรอคอมเลยไม่ติดบุขมยาเลสซี่ลุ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 เนี่ยลงยงมูชิชินี่ไหนบุแต่สายไหนไงเนี่ยยายีลุตมาเล่นแม่กูขมยาชอบขมยาเล็บบุยไม่เจ้าเนี่ยอะไรกูชอบถามมาขมยาฮะลุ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 นี่ลุยามะขมยาชอบท่าเด็กเกดีจีท่านากาแต่ยังไงเนี่ยตัวบุชอบละจามละแต่เนี่ยจามละขมยาไม่ติดเดือดเช่นเนี่ยเนาะอันนี้ค่ะขอเรียกมาตัวใหญ่เรียกมาลิซี่ตัวพี่ลูกเมกริชันพี่ลูกเลวินีลูกบอยน์เท่าทันนักคู่ชีด้าพี่ได้ด้วยตะคู่ยุ่ยเช่นไปไม่ชีได้บ้ามาเป็นตัวนั้นไม่ชีวูด้าแต่สายนั่งเงี้ยอุบลีอันเต้ยใจตีจริงเงี้ยไม่ใช่ยามาลามีฟงเซบีไม่ถ้าส่วนอารมณ์จะพอเปล่าไหมจันโอเย่บ่เย่ไปดิจันโอลามีไม่ได้ดูดิเนาะจันโอคู่เช่นลิซี่จันโอเบียวว่าเลยนั่นหมายถึงเช่นก้าขู่วินเนี่ยแบทเซาดิเพราะฉะนั้นโควิดเนี่ยสิ่งที่เด็กๆนี่จะไปบีบด้วยเป็นสาวนี่เนาะถ้าเด็กเขามารู้ตั้งแต่ยังมีกันในงานกูเปลี่ยนมาเปลี่ยนวันอันมูยูสินเนี่ยทั่วไป agency กลางๆนี่ย้ายสิ่งดูที่อันเช่นก็ไล่เส้นยา agency เดียว A2B บอร์ด agency เดียวตรีท้าบ้าเขามารู้ตรีท้าบ้าสาจูบ้าได้ลงมาเป็นไงเขามารู้ดูกองกูด้าเขามารู้ไปมาเลยสุดเลยวันนี้ท่านนักแต่สมเชื่อบุตรีท้าบ้าทำไปเยอะจริงเนี่ยเออสาจูบ้าได้ลงมาเลยลงตัวมาดีอากูยีเท่าไรอะไรกูกูได้ยินเนี่ยที่เอาเนี่ยอากูยีเป๋บ้างไหมขมยาดูแล้วดีเนี่ยมาเลยพี่พี่ส่งมาเปล่าท้าบิดาพี่เด็กเนาะอารมณ์ไม่รู้เป็นเนี่ยเปลี่ยนอะไรไม่สวยเนาะขมยาดูกูเนี่ยกงจ้าสิไอ้ที่เอเจนซี่ก็เด็ดเจ้ามาเจ้าเด็ดเจ้ามาย่อเปลี่ยนไปยังไหมเนาะแต่เดี๋ยวจะก้าเราอาค่าเปลี่ยนไม่ยาวเท่าท้าพี่ส่งสีบาลเนี่ยเราอาค่าเปลี่ยนไม่ยาวเลยเราตัวมาเรียวเราอาค่าเปลี่ยนยาวด้วยท่านเนี่ยไงเราตัวมาเรียวตีเสืออุบลเนี่ยนี่อากูยีเป๋บ่อันเส้นได้ชีเลยน้องกูเลยกูยิ่งแค่เลยสบิโรเลยกูยิ่งไหมน้าวิลาวิแต่งกูยิ่งจ้องท่าเลยน้องสยองกูเลยน้าแม่ตอนนี้ลานี่มาเชื่อไหมไหมดาวเลยอารมณ์ที่เอาไปมีชาบยามไหมน้องน้าวดูคู่กับว่าดีเส้นนี้แข่งกับยาน้องบูมดีโกมดีเนี่ยเส้นนี้แข่งกับยาชอบเลยได้ตีท้าวน้องท่าลีลีอุบยอจีเนี่ยน้องน้าวสมเด็จเจ้าเราดีจันโรไม่ชอบเลยมาว่าบ่บาราปัสตีบ่น้องดีว่าบ่อพยายามสาวดีเนาะอเมียตัวอพยากรที่มาคอมเมนต์มาเจอแล้วเลยอพยายามสาวลูกเปลี่ยนเลยเอออารมณ์ไม่รู้น่าเลี้ยงเปลี่ยนเลยไหมดีอพยายามสาวกันสองท้าวีดอเจอแล้วจะขาโตเมามาบ่ไทยลาวากามาโตทุนี่อะไรกงจ้าสิมีอะไรสุดเลยกิจดาวกูตายคู่ดีแล้วมากงเงี้ยโตเมาเนี่ยด้วยวีดอมาตาวันชีวีดอเด็ดปกุลเนี่ยส่วนด้วยไปไหมเนาะเพราะฉะนั้นดีเจอแล้วกูพันเนียงอาเซนมาเปียเอาเนาะตรียาลงดาตักอะไรเปล่าเลยนะคอมเมนต์ตรงนี้กูจะลาลุดีอพยายามสาวตลาดจริงตรงทัวร์อะไรเนี่ยมาเนาะตลาดเนี่ยงานจะไปอะไรใช่ยังชีเดะเนี่ยชีจะไปอะไรชีเดะถ้าเรามาไปลุไม่ยาวเลยเออมาไปลุไม่ยาวเลยสุดหรอมาไปลุไม่ยาวสุดหรอมาหูดูดอเลยยินดีกับลุมอยู่เนาะคุณไปกันวันตัวพี่เราตรงทัวร์จ้ะตรงทัวร์ลุไม่ยาวละพี่เดะด้วยกงจ้าสิตัดต่อเนาะดีไม่สาวตัวมาหูเปล่าไปไหมเนาะดีแล้วมากงเงี้ยเปล่าไปไหมเนาะเราตัวมารีเปล่าอะไรสุดเลยจังกูตายมาเลยเท่าทารีสีบาร์เลยสาวเลยเตียร์เราสีไม่เท่เนี่ยละอันเดอร์สิบเจ็ดปีรอเนาะสาวเลยแต่เดนต์นี่ดูระบีกับมามาโตโน่สูบีรอเนาะเออเราลิชิเดอร์เราทารีดูเลยแต่สัญญาลาวากันเนี่ยนี่นายปีรอมากูรู้เนาะด้านไหนสูกูยิบไปไหมเนาะเอออารมณ์ของจิสุจะมาเลยเนาะสีเปล่าเราตัวมารีเนาะเอาละเบกินจ้าบาซีเนาะลูเลนี่เออันเดียกันนี่ปีรอมาลูเกมจ้าบาซีลูทีนี้อันนี่ฮัลโหลตรีเบลูเร่นอกจากว่าดีเซนิกันตมารีทุตรีท้าบ้าเซนิกันยังคิดสานี่เด้ภาษาหนีมาที่อาบีบีดอเลวจ้าเร่ปีเลงแขงปีตัวยากามากูตายยี่จันโอรัวเราประตูปีไรลูเนาะประตูเราปีไรลูเนาะไอ้เราดีดาบีโอเร่ทารีเตียมวยมาบูเนาะดงเกเรเซนิกันทุท้าบีเด็กแก่ดีกูท้ายมาหนีบีดอมาเตียมวยบ่หนีจ้าลูตารีลูเด็กส่วนพี่นายมาเร่อแมงแกงว่าไม่ชิบลาสุดอแมงแกงเลยชิบาเร่ภาษาหนีมาที่อาบีบีดออันพงมาตัวพี่เราเลือดอะไรเลยจันโอชิบาจันโอลาบยาบาร์เลยเนาะพ่อพ่อเลี้ยงเลี้ยงจันโอชิดาวันตั้งยี่กูเนี่ยดูดีเราชิดเลยเนาะกับยาดิแม่งกันยากเลยถ้าอาณาชิดเลยอาณาเชงก็เนาะตาวันชิดเลยสุยาท้ายสุยาวันนั้นก็ตัวเด็กที่ชิชิทวีเลยภาษาไม่ได้อายุเลยแม่งกันทวีเลยเป
เปิดตัวเลยจินาราพี่เด็ดด้วยฉันรู้ว่ามาเปียวลูกแม่งก็ยากเลยไอ้ลูกดูเลยสิบาร์เองแต่เจ้าปีท้าวลงว่าเนาะเมื่อไรอาบินีบาร์เองเลยชิบาร์เองชิบาร์เองกูได้ยาเลยอาลงกูชิบาร์เองเนาะลูกเจนี่เนาะลูกเจนี่อ่ะเดี๋ยวเราพี่เด็ดด้วยอาลงก็รอโมโหมาบ่วันนั้นนี่ก็รอโมโหมาบ่เนาะลงไม่ลงได้ดูดีกูลงไม่ลงกูรู้เปียวละเว้ยฮัลโหลกูอยากคนข้าดีมารู้ปีดูดีอยากคนข้าดีเนี่ยตัวล่าสัตว์อยู่ท่าละเนาะกูได้มีอ่ะพยูพยัยพี่นี่ได้ใช่ไหมเนาะเบทานากูเบซูยาเยวุนีทานากูกูนี่ดาวแม่ไม่ติดบุบแล้วเบเปียวๆดีได้มั้ยเนาะตรุก็รอกางๆนี่กางๆซ่าลุยาได้ยาได้နိုင်ငံတော်ရဲ့ဘတ်ဂျက်နဲ့တို့ချလို့တင်ပြလို့ရတယ်အင်းငါးကဘလောက်ကားစီဘူးဘလောက်เนาะစားစီကဘလောက်စီပြီးတို့ချပြလို့ရတယ်เนาะတခိုးချဘိုးလို့မျိုးထမင်းနဲ့မမှန်နဲ့ရဲဘော်တွေနေဆက်မှာအများကြီးပဲရှိတယ်တို့ကိုချင်းမစားကြတာပေါ့เนาะအဲ့တော့အမှန်တရားအတွက်ကိုတို့အမြဲတမ်းအသက်ရှင်နေမယ်ချစ်ကိုရေကိုတို့အားလုံးမြမရှိပြောင်းအလို့တမားဒီအတွက်တထောက်တနေရာကနေတက်နိုင်တဲ့ဘက်ကအကူအညီပေးကြမယ်တောင်ပိုင်းကဦးမျိုးချစ်လဲခင်ဗျားလည်းအိတ်မပြောနေပါနဲ့မြမရှိပြောင်းအလို့တမားဒီကိုကူညီပါဒုညီကိုရေအားလုံးပူပေါင်းပြီးတော့မှတက်နိုင်တဲ့လောက်ဝိုင်းဝန်းကူညီကြမယ်ဒါလေးပြောရင်အားလုံးညီကိုချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်လာမယ့်အပတ်မှာပြန်ဆောင်ကြမယ်ကျေးဇူးတင်ပါတယ်ကျွန်တော်ကိုသားကြီးပါ